ပြီးမှနှစ်ပါတရားတော်ပရိသတ်ကြီးခေါင်းစဉ်လေးပါတယ်လင်မိဘဂျေစုကိုဖော်ပြတဲ့တရားတစ်ပုဒ်ပဲဖြစ်ပါတယ်အလုံးတော်သူတော်ကောင်းများဘဝမှာကြီးပွားခြင်းနဲ့တိုးတက်ခြင်းနဲ့ဆိုလို့ရှိရင်အရေးကြီးတာကိုမမေ့ရဘူးအစဉ်ပြေခြင်းနဲ့ဆိုလို့ရှိရင်အရေးကြီးတာကိုမမေ့ရဘူးဒီကနေ့ဦးဇင်းတို့လည်းပဲ အောင်မြင်ကြကြလို့သာသနာပြုနိုင်တဲ့ဘဝရောက်တယ်ဆိုတာဟာအထူးသဖြင့်တော့မိဘဂျေစုကိုမမေ့ဘူးမိဘရဲ့တန်ဖိုးတွေကိုစိတ်ထဲမှာလည်းလှိုက်လှိုက်လဲလဲခံစားမိတယ်အလုံးပရိသတ်ကိုလည်းကိုလိုပဲခံစားမိစေခြင်းနဲ့အောင်မြင်ကြီးပွားတိုးတက်အစဉ်ပြေစေခြင်းနဲ့ပေါ့ဒါကြောင့်မို့လို့ရှင်နေမင်းတို့ မိဘမေတ္တာတရားနဲ့အထူးတလဲအောင်မြင်ခဲ့တာပါဒါကြောင့်အလုံးတော်မြမပြည်ပွားတိုင်းရင်းသားညီကောင်မောင်နှမတွေကိုလည်းပဲအဆန့်ဆန့်ရာရာအကုန်လုံးအစဉ်ပြေစေခြင်းနဲ့အစဉ်ပြေမှတန်လျင်အလုံးအလုံးဟာဆေယောကိုရောချမ်းသာပြီးပိဿုပ္ပံလည်းကောင်းတမလွန်လည်းကောင်းဌာနတိလာဘာဝနာကောင်းမှုတွေလည်းပြုနိုင်လို့နိဗ္ဗာန်ဆိုတဲ့ မခကြီးဖိုခကြီးကိုလည်းပဲလွယ်လွယ်ကူကူလင်းလင်းမြန်မြန်ချောချောမွေ့မွေ့နဲ့ဝဘဝတူတူနဲ့ဟာလာနိဗ္ဗာန်ခကြီးပေါရောက်နိုင်တယ်ဗောအဲ့ဒါကြောင့်အာလုံးပရိသတ်ကိုအစဉ်ပြေစေခြင်းနဲ့မိဘဂျေစုတရားတွေကိုမမေ့ပါနဲ့မိဘကလည်းအနေအဆကိုယ်ကလည်းအနေအဆမိဘမသေးခင်ကိုမသေးခင်ကိုယ်တော်လည်းမဆန့်ခင်ဆန့်တော်လည်းမကွေးခင်ဆိုတဲ့စကားလိုပဲ တံဘိုးကြီးမလာတဲ့မိဘနှစ်ပါးဟာတို့များအတွက်ဘလောက်အရေးကြီးတယ်ဆိုတာလေးကိုကောင်းစွာအချိန်မီအခါမီနားလည်ပြီးဂျေစုဆက်ကြောပန်းဆင်နိုင်ကြပါစေလို့ရည်ရွယ်ပြီးဟောကြားအပ်တော်တရားတစ်ပုဒ်ဖြစ်ပါတယ်။ကောင်းစဉ်လေးပေးလိုက်ပါတံဘိုးကြီးမှာမိဘနှစ်ပါးတရားတော်ပါတရားတဲ့လေ ဣတိယဒေသနာတော်ကိုမဟောကြသည်ခင်မနာကြသည်ခင်ရှေခောတိရှေခောတိုင်မြန်တို့သည်မြန်တို့တိုင်ပူဇော်သည်ပူဇော်တိုင်တဲ့အနန္တောအနန္တအငါးပါးကိုရိုသည်မြန်တို့လက်စပြထိမ်းမမွေရှေခောပူဇော်ကြောလိုက်ကြရအောင်အာလုံးပရိသတ်ကြီးတဏီလည်းလိုက်ဆိုကြဗုဒ္ဓအကုန်တော်မင်္ဂမြော ပူဇော်ပါ၏အရှင်ဖျာကဲတဏီတဲ့ပူဇော်ရအောင်ဗုဒ္ဓဂုံတော်မင်္ဂမျောပူဇော်ပါ၏အရှင်ဖျာဓမ္မဂုံတော်သံဃဂုံတော် မိဘကုန်တော်မင်္ဂမျောပူဇော်ပါ၏အရှင်ဖျာဆရာကုန်တော်မင်္ဂမျောပူဇော်ပါ၏အရှင်ဖျာသာဓုသာဓုသာဓုအလုံးတော်တရားချစ်ခင်သူတော်စင်ပေါင်းတို့ယခုအချိန်မှစတင်၍ မိမိတို့လိုလာမြတ်တာတော်ဣရိယာပုတ်ဖြင့်ဗုဒ္ဓရှင်တော်မြတ်ပရားဤတရားဓမ္မများကိုယုတိသောကာရဝတရားရှိသားလို့မှတ်မှန်သာသာနာကြားနိုင်ကြပါပြီဒီကနေ့ညာဆင်ရင်ချင်းပါတဲ့မြမပြည်ပွားတိုင်းရင်းသားညီကိုမောင်နှမတွေပေါင်းစုပြီးကောင်းမှုတစ်ခုဖြစ်စေဖို့ပထမအကြိမ်ဆင်ရင်ချင်းပါတဲ့ဓမ္မသဘင်အခမ်းအနားကြီးမှာအားလုံးအတွေ့ တံဘိုးကြီးမှာမိဘနှစ်ပါးတရားတော်ခေါင်းစဉ်လေးပြန်ပြောပါအောင်ကဲရည်ရွယ်ချက်ကအားလုံးကိုအစဉ်ပြေစေခြင်းနဲ့အားလုံးကိုပါပြေစေခြင်းလဲပရိသတ်ကြီးရောပြေခြင်းနဲ့မို့လားအေးပြေခြင်းရင်ပြေတဲ့နီလန်းနေရှိတယ်အဲ့ဒါလက်တွေ့လို့ဖို့တော့လိုတယ်ပေါ့ အစဉ်ပြေခြင်းနဲ့ဆိုရင်နံပါတ်1နံပါတ်1အားလုံးနံပါတ်1မိဘဂျေစုမမေ့နဲ့နံပါတ်1ပါတယ်လေဒီအမေဒီအဖေကမွေးလို့ကြီးလာတာပါဒီ
ဒီအမေဒီအဘေကလူဖြစ်အောင်ပြုစုမျိုးထောင်လိုက်တာပါအဲ့ဒါကိုမေ့နေတယ်ဆိုလို့ရှိရင်တော့ဘာမှအစင်မပြေတော့ပါဘူးဒါကြောင့်ထက်ခါထက်ခါပြောနေတာပါမိဘဂျေစုမမေ့ပါနဲ့ပါတယ်လေကောင်းပြီမိကောင်းဖခင်သာသမီဖြစ်အောင်အမေအဖေကလည်းဗုဒ္ဓဘာသာဝင်သူတော်စင်နေဌာနနဲ့သီလနဲ့ဘာဝနာနဲ့ဘာသာနဲ့ယဉ်ကျေးမှုနဲ့ ဒီလိုနေလာတာဒီလိုမိဘတွေကပေါက်ဖွာလာတာအဲ့ဒါကိုယ်လက်ထက်ရာကြမှာကိုယ်လက်ထက်ရောက်တော့မှဘာသာယဉ်ကျေးမှုလည်းမရှိဘူးဒါနသီလဘာဝနာကုသိုလ်လည်းမရှိဘူးအိုးစိတ်ကောင်းစိတ်မြတ်တွေလည်းမရှိဘူးဆိုလို့ရှိရင်တော့အဲ့ဒါပရိသတ်ကြီးမိဘလည်းသွားပြီးတော့ထိခိုက်တယ်အဲ့တော့ကိုယ်မိဘဂုံသိက္ခာကိုလည်းကိုယ်ကဆက်လက်ပြီးတော့ထိမ့်သိမ့်နိုင်ရတယ် ဒါကြောင့်ဘဝမှာအစဉ်ပြေခြင်းနဲ့ဆိုရင်နံပါတ်1အနေနဲ့အမေမွေးပေးလိုက်တဲ့စိတ်ကောင်းစိတ်မြတ်ကလေးတွေအဖေသင်ပေးလိုက်တဲ့စိတ်ကောင်းစိတ်မြတ်ကလေးတွေအဲ့ဒီမြင့်မြတ်တဲ့စိတ်ထားတွေကိုဆက်လက်ပြီးတော့ထိမ့်သိမ်းပါပြန်ပြောပါဦးမယ်မြင့်မြတ်တဲ့အကျင့်တွေကိုကျင်းလို့ဒီလိုပြောတာနံပါတ်1ပါတယ်လဲနံပါတ်2ကမိဘဂျေစုမမေ့နဲ့နံပါတ်2က မြင်းမြတ်တဲ့အကျင့်ကိုအကျင့်ပါအေးနံပါတ်3ဆက်ပြောမယ်ဖြူစင်တဲ့စိတ်ထားလေးတွေမွေးမြူပါပရိသတ်ရေနံပါတ်3ပါတယ်လဲဖြူစင်တဲ့စိတ်ထားလေးတွေမွေးမြူပါဒါဆိုရင်အမေလဲဂျေနတ်မှာပါအဖေလဲဂျေနတ်မှာပါမညာရလောင်းအိုးကိုမွေးတယ်လဲသားလေးသမီးလေးလိမ္မာတဲ့ယဉ်ကျေးမှုရှိတဲ့စိတ်ထားကောင်းတယ်ဆိုရင်အမေအဖေဂျေနတ်ဒါဂျေစုဆန့်ခြင်းတမျိုးပဲပေါ့ နံပါတ်4ကိုချင်းစာတရားထားပါနံပါတ်4ပါထားရမလဲအေးကိုချင်းစာဆိုတဲ့စကားလုံးကပြောနေကြမို့လွယ်ပြီမယ်လို့လူတိုင်းမထားနိုင်ဘူးကိုချင်းမစာလို့ပြောချင်ရပြောကြတာလုံးချင်ရလုံးကြတာပေါ့အဲ့ဒါကိုချင်းစာတဲ့ဆိုတဲ့မေတ္တာစိတ်မျိုးဝင်သွားပြီဆိုလို့ရှိရင်ငါမကြိုက်ရင်သူလည်းကြိုက်မှာမဟုတ်ဘူးငါဒုက္ခရောက်ရင်သူလည်းဒုက္ခရောက်မှာပဲ ငါတော့ချမ်းသာရင်ပြီးရောဘသူဒုက္ခရောက်ရောက်ဆိုတဲ့စိတ်ဓာတ်မျိုးမဖြစ်စေရဘူးတို့အမေတို့အဖေမွေးပေးလိုက်တဲ့စိတ်ဓာတ်တွေဟာမွန်မြတ်တဲ့စိတ်ဓာတ်တွေပါကောင်းမြတ်တဲ့စိတ်ဓာတ်တွေပါအဲ့ဒါတွေကိုကိုယ်ရဲ့မိုက်မဲမှုကြောင့်အမေ့မျက်နာအဖေ့မျက်နာအိုးမဲတုတ်တယ်လို့မျိုးမဖြစ်ပါစေနဲ့ကိုချင်းစာတရားထားပြီးတော့လူတွေရဲ့အပေါ်မှာမေတ္တာပွားပါ ဒါဆိုရင်အမေရောအဖေရောမကျေနပ်ဘူးလားအေးမွေးရချိုးနဲ့လိုက်တာမွေးရချိုးနဲ့လိုက်တာဒီလိုအမေစိတ်ချမ်းသာအောင်အဖေစိတ်ချမ်းသာအောင်သားတို့သမီးတို့လှုပ်ပေးလို့ရပါတယ်နေပေးလို့ရပါတယ်အဲ့ဒါလေးတွေကိုအမေရှိတော့မှအမေစိတ်ချမ်းသာအောင်အဖေရှိတော့မှအဖေစိတ်ချမ်းသာအောင်ဖြစ်ပေးပါနောက်နံပါတ်5အနေနဲ့ပြိဿရဲ့အပြောအဆိုတွေမယိုင်းပါနဲ့နံပါတ်5ပါပြောလဲ အပြောဆိုတွေမယိုင်းပါနဲ့။အိုးဟောဒီပါဇက်ကလေးကချစ်အောင်ခင်အောင်လဲပြောလို့ရတာပါပဲ။မုန်းအောင်လဲပြောလို့ရတာပါပဲ။ဒါပေမဲ့ပရိသတ်ကြီးဟုတ်လား။ရင်ရင်ချေချေပြောဆိုတဲ့ဆိုရင်လူလိမ်မသာယင်ပါတဲ့။အော်ဘုသူသားသမီးလေးမြင်လိမ်မာလိုက်တာ။ရေချေးလိုက်တာ။ စကားပြောတာလေးကချစ်စရာကောင်းလိုက်တာဆိုလို့ရှိရင်ကဲကြားရသူတွေကလည်းပဲနှလုံးစိတ်ဝမ်းငြိမ်းချမ်းကိုမိပါလည်းပဲဂုံသိက္ခာတွေတက်ကိုလည်းပဲစိတ်ချမ်းသာသူလည်းပဲစိတ်ချမ်းသာပေါ့မှန်ရရဲ့လားဒါဘဝမှာအစဉ်ပြေဖို့ရန်အတွက်လိုအပ်တဲ့အချက်လက်တွေပဲဒါကြောင့်မိကောင်းပါခင်သာသမီဆိုရင်အမေရဲ့ဂုံသိက္ခာကိုအဖေရဲ့ဂုံသိက္ခာကိုတန်ဖိုးထားလေးစားသွားပြီးအပြောဆိုတွေမယိုင်းပါနဲ့နောက်နံပ
တယောက်နဲ့တယောက်ဆက်ဆံတဲ့အခါမှာဘယ်လိုဆက်ဆံမလဲ။အေးအဲ့ဒါဘဝမှာအစဉ်ပြေဖို့ရန်အတွက်အောင်မြင်ခြင်းရဲ့အကြောင်းတရားတွေပဲ။ဒါကြောင့်အောင်မြင်ဖို့ရန်အတွက်ဘဝမှာအစဉ်ပြေဖို့ရန်အတွက်တို့များရဲ့မိဘနှစ်ပါးကသားလေးတစ်ယောက်သမီးလေးတစ်ယောက်လောကကြီးတွေကိုပေါက်ဖွာလို့ပေးလိုက်ပြီ။မွေးဖွားပြီးတော့ပေးလိုက်ရတဲ့ဆိုတာတို့ပရိသတ်များလွယ်လွယ်ကူကူနဲ့မွေးဖွားလိုက်ရတယ်လို့မထင်လိုက်ပါနဲ့။ပရိသတ်ပေါင်းသူတော်ကောင်းတို့ဟုတ်လားမိဘနှစ်ပါးဟာလေလက်တွဲပြီးဘဝတစ်ခုကိုတည်ထောင်တို့များရဲ့ရင်သွေးငယ်လေးရတော့မယ်ဆိုကြဲကအဖေကလည်းပဲဝမ်းနဲ့လွယ်ရတာမဟုတ်ပေမဲ့ခေါင်းနဲ့လွယ်ထားရပြီ။အုံနောက်တဲ့အထက်စဉ်းစားထားရပြီပေါ့။အိုးအမေကလည်း
Kalala yeji di di masa Kula lwe sela mwe Yindwe adwe atepin piya wazi Amita di di pi la vi Yindwe adwe atepin piya wazi Ni sui sui tui yi ga Piu pui we no yi pi la ya Kaba ambwe swan in O mige ngwe la menyi wala Ameha la menyi ne dure lu upama tha Gaunghe ngak la menyi ha li Kaba loka lu dhari gu Alin yaungu le pire e itaku le pire Eri lu bave Dumyaye ameha lewe Dupa wa adwe do La menyi tamya bave Amyere alin yaungu bilu Mita sure e itatigu Bilu nui nui tui tui No jine ma imya chandare sing sanyi Ni sui sui tui yi ga Ameye mita ta chao Piu pui pui no yi pie bi O kapa an obwe yi Epe ne preta yi Tantami adwe Ameye no chu ha Aapshi si ke baare Digini dhuta dwi Shintan kwen li yaare sura Mui mui jen thamin sa lo yaara mabhu Mui mui jen preta ji Thamin sa lo yaare la Peya male ame no chu ne Ate mui ke yaara bia Thali rigo na le lo bhi zamba Tali rego miyakwa mabiyo lai baane Luye lo baupwa saka ka saate Mi gengo ame sure saka lungli Ame ya ne ten bhi gare li Mimi lo khosan Ame lo khosan so bhi Ame sure saka lungli Ten bhi gare lo Tho lu lo ka jire Yau la ka sa Patama zong ta lai de saka ha Ame lo khota da Eri ame lo khota de Saka lungli ka ne Sa bhiro doye bawa yi go Ti sao khe ya ra Era jang parita ye ame gula mame lai baane Ape gula mame lai baane Di mi ba na ba ha Shwe le dwe biro yin dwi li De yao pwa miyao lai bhi so gare ka Ape ga le bhe ta li adwe shi ye Dami li adwe shi ye Ghao ne ma dwi biro Sani de ne le dwe lu parita ye Da li shi ye Dami li shi ye adwe mi ba na ba lo Di da li ayue yao po, di da mi li ayue yao po, bianya da po, lu da long, du da long, pi po yang adwe, du ru ye bawa yi go, pi pe cha lai ba vi, du ru ye bawa yi masaya jen ni wa zero, da li si la vi, da li adwe pi zong po, da mi li si la vi, da mi li adwe pi zong po, amiri epiri ye gao ne ma meji lai san, du ru adwe ka, no, ma si de lao be, da adwe pe pe ya, da mi adwe pe pe ya, Eri lo nevji parita ji ye Patuma mapi nai ne Meta tayam yo de go Be biro tatami de go Mwem yu gaya la va Manya ya la Da jau miya swabaya shen kuro rai ngā Taman luda Tengbo ji maare Miba napa go li Pane denza lai dale soro Pyamane ture lo denza lai de re Parita ji pane du Pyama sora ho bawa ma samyan ni jare teke duro gao nyi di. Pyama ji di ya tanda ma li. Medha, karuna, murida, upekha. Pyama so daya liwa. Pyama so daya banaba. Thomi ba yi ya nalong nare ma li. Chi chi lai. Pyama ji ro maho puno. Thabi me lu li. Ame ya nalong nare ma. No. Tu mui dhare tata miri adwe. Medha api, karuna api, murida api, upekha api. Mashi ula shi la. Mienhauji, mienhauji, dhāgo pūsoyāma, ērāgo mamienlo, mathe me mientua piulo shayin, no, jane apiethe, mīpā piemāre, no, sōgāre apiega bōyue bōyue, jīre, o, mīpā gāle pūthu se māve, dhābe me brehna bāng duro gāuno, duro muhitāre, dhāroye abhoma, dhamīroye abhoma, piemā jīre maho bēme, dhāman lūdhāre, piepālaya gēne, Dharuye Aboma, Dhamiroye Aboma, Medha Abye, Karuna Abye, Murida Abye, Ubekha Abye, Pei Naine, Dambu Jimare, Miba Nabhava, Manyayalam. Dajam Vyamadi, Madam Bidharam, Bhubhasariyadi, Ozare, Madam Bidharam, Jesushi, Dambu Jimare, Miba Nabhago, Vyamadi, Hubhavama, Samyanira, Vyamaji, Renat, Dubare, Huyue, Ozare Ozandi Gaon Swa Madwe Mein Sura Muja Le Gaon Dandi Kepare Daye Miba Nabaha Bhyama Ne Dure Miba Nabaha Bane Duvale
ပြမကြီးတွေသွားပြီးစော်ကားတယ်လို့ဖြစ်မယ်နော်ပြမကြီးတွေသွားပြီးပြမတယ်လို့ဖြစ်မယ်ဒါကြောင့်မိဘနဲ့ပတ်သက်ပြီးတော့တော့ဒုပရိသတ်များဘာမှစော်ရကမတဲ့နဲ့ဘာမှမဝေဖန်နဲ့ဘာမှကိုပြောမနေနဲ့ရှင်ဘုရားရဲ့ဘာမှမပြောပါဘူးဆိုပြီးတော့လည်းမလုပ်ပါနဲ့ပြောကိုမပြောနဲ့ဦးဇင်းတို့ကတော့အဲ့ဒါလောက်ထိခံယူထားတယ်နော်စာမြန်များဖတ်ထားတယ်လေ ယေရှုဘုရားကိုယ်တိုင်ကပြမကြီးတွေလို့ပြောတယ်။ဘာဖြစ်လို့တာမန်လူသားတွေကိုပြမလို့ပြောသလဲ။ဒါဦးဇင်းတို့ဉာဏ်မီတဲ့၍စဉ်းစားကြည့်တာ။အော်မိဘနှစ်ပါးရဲ့နှလုံးသားထဲမှာသူတို့မွေးတာတဲ့သာသမီ၅ရောက်ပဲရှိရှိ၁၀ရောက်ပဲရှိရှိနော်ဒီသာသမီတော့ယော့သွားတယ်ဒီသာသမီတော့ပိုသွားတယ်ဒါမျိုးမရှိပါဘူး။စိတ်မချရတဲ့သာသမီကိုစိတ်မချလွန်လွန်ကိုအရေးတကြီးကြီးနဲ့နေရ စိတ်ချရတဲ့သာသမီကြတော့လည်းပဲသူ့အတွက်တော့စိတ်ချရတယ်ဒါပေမဲ့လို့လေအာရမသူ့ဘဝလေးအဆင်ပြေပါစေပြေဆုံးပါစေကျန်းပါပါစေချမ်းသာပါစေမိဘနှစ်ပါးရဲ့နှလုံးသားထဲမှာမေတ္တာအပြည့်သာသမီဒုက္ခရောက်ပြီဆိုလို့ရှိရင်ငါပဲခံလိုက်ခြင်းနဲ့ဆိုတဲ့ကရုဏာဘယ်သူမှတရားဟောစရာမလိုဘူးဟာသာသမီချမ်းသာတယ်ဆိုလို့ရှိရင်ဝမ်းသာလိုက်တာဝမ်းသာလိုက်တာကျွန်တော်သားကတိုက်ဆောက်ပြီးပြီးကားဝယ်ပ
နဲ့ဝမ်းသာပီတိတွေဖြစ်ပြီးတော့ပြောလိုက်တာနော်သူတို့ကာမစရာလည်းအရေးမကြီးဘူးသူသားသမီးတိုက်ပေါ်မနေရလည်းအရေးမကြီးဘူးသားသမီးတိုက်နဲ့ကားနဲ့ပြည့်စုံစွာနေရတယ်ဆိုလို့ချင်းဝမ်းသာလိုက်တာဒီလိုစိတ်မျိုးမိဘနှစ်ပါးရဲ့နှလုံးသားထဲမှာပဲရှိတယ်မညာတန်းပြောတယ်လို့မထင်နဲ့ညီကိုမောင်နှမအရင်တောင်မှနော်အဲ့ဒါလောက်မရှိဘူးရှိရဲ့လားမရှိလို့အမွေလုပြီးတော့သေးခံပြတ်တွေရှင်ခံပြတ်တွေမသေးမရှင်ခံပြတ်တွေဖြစ်နေတာပေါ့ဘလို့ခံပြတ်တွေရှိသေးလဲမသိဘူးဟွန်းဒီကြားထဲမှာပြိဿကြီးကိုယ့်ရဲ့လောဘမီးလောင်လို့အပူတွေဟတ်လို့ညီကုံမောင်နှမချင်းအမွေခွဲတာမတည့်လို့เนาะအဲ့ဒီမှာမကျေနပ်တာနဲ့ပဲဗျာပြိဿကြီးမိဘကိုပါသွားပြီးတော့လေတန်ဖိုးမရှိတဲ့ပြည်စည်းဥစ္စာကိုအကြောင်းပြုတ်ပြီးတော့တန်ဖိုးကြီးမာတဲ့ဘယ်အရာနဲ့မှနှိုင်းလို့เนาะတန်ဖိုးဖြတ်လို့မရတဲ့မိဘရဲ့အကျဉ်းသားနှလုံးသားတွေကိုပရိသတ်ကြီးရေတန်ဖိုးမရှိတဲ့စီးစိမ်ဥစ္စာတွေနဲ့နှိုင်းပြီးတော့ငါတို့ကြတော့လျှော့ပေးတယ်အငယ်မှကြတော့ပို့ပေးတယ်အငယ်ကြတော့ပို့ပေးတယ်အကြီးကြတော့ပို့ပေးတယ်ဘယ်နဲ့ညနဲ့ဆိုပြီးတော့မခေါ်ဘူးဆိုပြီးတော့ကဲပရိသတ်ကြီးရေအမေမသေးသေးပါဘူးအဖေမသေးသေးပါဘူးအမွေလဲခွဲပြီးရောပရိသတ်ကြီးရေမခေါ်ဘူးတဲ့ပုံမြင်ပြောနေတာမဟုတ်ဘူးဒါဦးဇင်းတို့ဝါဆိုသင်္ကန်းကကြွတဲ့အိမ်တဲ့အိမ်မှာသူညီကောင်မောင်နှမတွေဘယ်နှယောက်ရှိတယ်ဆိုတော့ဦးဇင်းတို့ကြောင်းတာကိုရက်ွက်ထရဆိုတော့သိတာပေါ့ကိုကလည်းလောကဝတ်အနေနဲ့မေးကြည့်တာပါနော်အဲ့ဒါစက်စုတာတော့မဟုတ်ပါဘူးလူတွေမျက်နှာကြည့်လိုက်တဲ့အခါတော့သားသမီးတွေမစုံဘူးရှေ့မှာအမေနဲ့အဖေနဲ့နော်ရေစက်ခွက်ကိုင်းသင်္ကန်းကပ်ပြီးတော့ရေစက်ချဖို့ရန်အတွက်နေရာယူပြီးကြပြီသားသမီးတွေကြည့်လိုက်တဲ့အခါတော့မစုံဘူးဟာမစုံတော့ဘသူတွေဘယ်ဝါတွေမလာဘူးလားသူတို့ကမအားဘူးလားမိသားစုကုသိုလ်ပြုတာစုံစုံလင်လင်ပေါ့ဘာဖြစ်လို့မလာတာတော့ဆိုတော့ဘေးရထိုင်နေတဲ့ဘုန်းကြီး၅ပါးပင့်ထားတာကိုဘေးရထိုင်တဲ့ကိုတော်ကဦးစင်းကိုလက်တို့တယ်ကိုတော်မမေးနဲ့မမေးနဲ့ဟာဘာဖြစ်လို့တော့အမေနဲ့အဖေနဲ့ဟိုကိုတော်မေးတဲ့သူတို့နဲ့မခေါ်ဘူးတဲ့ဟင်ကိုကနာမည်တွေနဲ့မပြောချင်လို့မခေါ်ဘူးတဲ့ဟာဘယ်နဲ့သားသမီးနဲ့မိဘမခေါ်ရမလားပေါ့ကိုကလည်းမိဘမေတ္တာကိုနော်အဲ့ဒီမှာအာရပါရဟောနေတဲ့ဘုန်းကြီးဆိုတော့မခံနိုင်ဘူးလေမဟုတ်ဘူးရှင်ဘုရားရေးတဲ့အမွေကိစ္စနဲ့သူ့ပို့တယ်ငါ့ပို့တယ်ဆိုပြီးတော့တဲ့မခေါ်တာတဲ့အဲ့ဒီလိုမျိုးရတောင်လေး꽌ပြီးတော့ဒီလိုတူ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 လေးပြောတော့မှကိုကသိရတယ်တက္ကမကြီးတွေခင်ဗျာမှာတော့မျက်နှာမကောင်းဘူးအမေလည်းစိတ်မကောင်းဘူးအဖေလည်းစိတ်မကောင်းဘူးဒါမျိုးမဖြစ်ပါစေနဲ့ပရိသတ်ကြီးဒါမျိုးတွေဖြစ်သင့်ရဲ့လားမဖြစ်တဲ့မှာဘူးတန်ဖိုးမရှိတဲ့ပြည်စည်းကိုအကြောင်းပြုပြီးတော့တန်ဖိုးကြီးမားတဲ့မိဘနှစ်ပါးရဲ့နှလုံးသားကိုပရိသတ်ကြီးရေချေမကန်လိုက်ပါနဲ့ယခုဒီမှာရှင်တော်မြတ်ဘုရားကဩနေပါပြီကိုချမ်းသာပြီဆိုရင်ဝမ်းအသာဆုံးပုဂ္ဂိုလ်ကမိဘနှစ်ပါးပါမေတ္တာအပြည့်ပေးနိုင်တာမိဘနှစ်ပါးပါကရုဏာအပြည့်မုဒိတာအပြည့်ပေးနိုင်တာမိဘနှစ်ပါးပါ
โอ้มขอบุซโลเลยเวสิ่งมาซูเวเนสิ่งมากองเนี่ยมีสวานเนกวยยามาเตติกลีอันเจมีเยรีจะบีสิ่งมากองพี่บีรอน้าเลจินคนโลเชนีเนอุเบกานลงนาเนดูโรลีรีอาลงอาลงอเซบีบาซีอเมียนจีเลมาซีงารูอบอฮัลาอเมียนมันยาบาซีสูบีรอตาตมีเยเมตตาเตยาโกขันยูบีส่องไซบีรอเนียเรมีบาริบามัญญาเยลังกาลละเยจีตีตีกาสาโกลาลเวเซละมุยยินด้วยอะด้วยอะเตปิปิยาวาสิอะเมอะเตปิปิรอมุยกะยาราวานีซวยซวยตวยีกาผู่พวยเวโนยีผิดลายากะบะอั้นบวยซวนอินโอมิเกงงวยลาเมญีวาลาอีงารุมวยถาเรตาเรตะมีเรญีโกมองนมะเรอะสินปี้เสจินเนจีซันจีซันลุไลปองกะโทดองมะมะตีเรบูตูรุอมวยขวยรามะเตลุโซบิโดงารุกูเลเวตาอะละกะลีกะมะขอร่อบูตะมีอะจีกะเลเวเมียนซองโทณีบีเอ๋มิบะเรไสมะกาวญาร่อบูตูรุญีโกมองนมะเรเลเวปะไรตะจีเยตุยกวยกงบีดาမျိုးเรมะผิดบาซีเนปัญญะยะลองလူရဲ့လို့ပေါ့ဖွားစကားကအစတင်အမေဆိုတဲ့စကလုံးလေးနဲ့တို့တို့အရင်ဆုံးတတ်ခဲ့ကြရတာပါအဲ့တော့အမေပေးတော့လဲယူလိုက်ပေါ့မပေးတော့လဲမယူနဲ့ပေါ့အဲ့တော့ဒီအမေဒီအဖေကပြိတ္တကြီးကိုကိုအငတ်မထားပါဘူးဗျာမိဘနှစ်ပါးဆင်းရဲလုံးလုံးအိမ်မိုးမလုံးချင်းနေစမ်းပါစေမိုးရွာထဲမှာပြိတ္တကြီးသာသမီမိုးဆိုမခံပါဘူးဗျာထီးစုပ်ကလေးတော့ရှာပြီးမုံပေးမှာပါ။အိုးမိုးကစုပ်ကလေးပလတ်စတိတ်ကလေးတော့ခြုံပြီးတော့ထားမှာပါ။သူတို့ပဲမိုးဆူခံမှာပါ။သူတို့ပဲအငတ်ခံမှာပါ။သားသမီးကိုမိုးဆူမခံပါဘူး။သားသမီးကိုအငတ်မထားပါဘူး။အဲ့ဒါကပရိသတ်ကြီးရေတန်ဖိုးကြီးမာတဲ့မိဘနှစ်ပါးပါ။မှန်ညရဲ့လောင်။အဲ့တော့အလုံးပရိသတ်ကြီးတိတိချာချာစဉ်းစားကြည့်စမ်းပါ။ကိုယ်ကိုယ်လေးအဲ့လိုမြန်မာကြီးတွေကအမြဲတမ်းစောင့်ရှောက်နေတယ်လို့တံပိုးကြီးမားလာတဲ့မိဘနှစ်ပါးကနေပြီးတို့ကိုစောင့်ရှောက်နေလိုက်တာစောင့်ရှောက်နေလိုက်တာဒီအမေဒီအဖေကွယ်ပြောက်သွားရင်ကဲဒီနေရာမှာလေဒီလိုမေတ္တာကရုဏာမုဒိတာဥပေက္ခာမျိုးပေးနိုင်တဲ့ပုဂ္ဂိုလ်အစမ်းထိုးစရာနောက်ထပ်များရှိသလားထိုးလို့ရောရမှာလားမရပါဘူးဗျာမရပါဘူးနော်ယခုဦးစင်ဖာကမိတော်ကြီးမရှိပါဘူးမရှိတော့တာ73နှစ်ကျော်ပါပြီမိခင်ကြီးရှိပါတယ်အဲ့တော့ယခုနိုင်ငံသားအထီသွားပြီးတရားဟောရမယ်ဆိုတော့အာဦးစင်ရဲ့တပည့်တော်ကတော့စိတ်မချဘူးဖေဟာအဲ့တော့ဘဝတက္ကရာကမတွေလည်းမေတော်ကြီးလည်းဒီမှာရောက်ဖူးနေတော့မေတ္တာပို့ပါတယ်သတိရပါတယ်အဲ့တော့ကြွားလဲကြွားစေခြင်းနဲ့မကြွားလဲမကြွားစေခြင်းဘူးမိဘဆိုတော့မိဘဆိုတော့ဟင်အဲ့တော့အမေစိတ်ဆင်းရဲကိုဆင်းရဲနဲ့အမေရမသွားစေချင်တာကိုငါဇွတ်ဟုတ်လားသွားမယ်ဆိုရင်လည်းမသိတော့ဘူးအဲ့တော့အမေကိုလည်းဖြောင်းပြသူလည်းစိတ်ချမ်းသာအောင်ကြီးကြီးပြူးပြူးနဲ့ခွန့်လွတ်အောင်အမေလည်းရောက်ခုနေတာပဲကိုရကိုရွာကိုဆွေမျိုးတွေညီကိုမောင်နှမတွေလည်းသွားတယ်လို့ပဲလေဟုတ်ပါတယ်တပည့်တော်ခေတ်ကာလအချိန်ကားခြေနေရမကောင်းလို့မလို့စိတ်မချတာပါအဲ့တော့သွားလဲသွားစေခြင်းပါတယ်မသွားလဲမသွားစေခြင်းဘူးတဲ့မိဘရဲ့အကျင်နာမေတ္တာပုံရိပ်တွေလေနော်စကလုံးတိုင်းမှာအကျင်နာတွေမေတ္တာတရားတွေပါမနေဘူးလားပရိသတ်ကြီးပါတယ်အဲ့တော့ကြွပါကြွပါဟိုကတက္ကရာကမတွေလည်းပဲတရားပွဲတွေလည်းမဖြစ်တာကြပြီဆိုတော့ဟုတ်မှာပေါ့အဲ့တော့အမေသာဓုခေါ်ပါတယ်နောက်မှားလိုက်အောင်မဲတဲ့မှားပါအမေဘာများမှားမလဲဆိုတဲ့အခါကျတော့သာသမီဆိုတော့ရောက်တဲ့အခါကျမ်းမာရေးလေးစစ်ခဲအောင်နဲ့ပရိသတ်ကြီးအမေမှားလိုက်တာဗါတဲ့တော့သူကျမ်းမာရေးသူဘယ်လိုနေလဲဆိုတာသူခေါင်းထဲမှာမရှိဘူးနော်ခုမေတော်ကြီးဒူးနာတယ်အမေနေမတတ်နိုင်ဘူးနော်အဲကျန်တဲ့ကြီးကြီးမားမားယောဂါတော့အခုချိန်ထိမရှိသေးဘူးအေးအဲ့ဒါသူ့အတွက်မစင်စားဘူးဩသာသမီအတွက်သာသမီဆိုတော့သူများတကာတွေဗမာပြည်ကနေပြီးတော့ဟာလာထိုင်းနိုင်ငံအထူးတလဲတောင်သွားပြီးတော့ကျမ်းမာရေးဆေးရတာအဲ့တော့ကျန်တာမမေ့ပါနဲ့နော်ဟိုကျန်တာတွေမေ့ခြင်းမေ့ဖို့ဒီကျမ်းမာရေးလေးဆစ်ခဲ့ဖို့မမေ့ပါနဲ့မမေ့ပါနဲ့နော်အဲ့ဒါဒီသွားမလို့စပြောတော့လေဒီစကားပဲနောက်ဆုံးအဲ့ဒါသွားမဲ့ရဲ့ကားပေါ်တက်တော်ထီကားတကားဘေးနားမှာလာပြီးတော့ပြောတော့လေဒီစကားပဲမမေ့နဲ့နော်ကျမ်းမာရေးလေးစစ်ခဲ့အောင်နော်ကျမ်းမာရေးလေးစစ်ခဲ့အောင်နော်ဟုတ်ကဲ့ပါအမေဩအမေရှိလို့ဒီအတန်လေးတွေကြားနေရ
အဖေရတော့မရှိတော့ဘူးဤကောင်မောင်နှမတွေလည်းရှိသားပဲကျန်တဲ့လူတွေလည်းရှိသားပဲပြောပါအောင်ဘယ်သူမှမပြောပါအောင်တော်သူသွားရင်သွားမသွားရင်ဒီပြန်လာလို့ရှိရင်ကိုတော့ဘာလက်ဆောင်ပါတော့ဟမ်ဒါပဲတူသလားတူသလားပရိသတ်ကြီးအေးအဲ့ဒီလိုမတူတဲ့မေတ္တာမျိုးပေးနိုင်တာကပရိသတ်ကြီးရေအမေပဲရှိတယ်အဖေပဲရှိတယ်ဒါကြောင့်ပရိသတ်ကိုပြောချင်ပါတယ်ဗျာနော်အမေကပေးတဲ့မေတ္တာမျိုးပရိသတ်ရေအမေရှိမှရအမေအမေကပေးတဲ့မေတ္တာမျိုးဘသူရှိမှရအမေအဖေကပေးတဲ့မေတ္တာမျိုးအဖေရှိမှရမေဗျာအဖေကပေးတဲ့မေတ္တာမျိုးဘသူရှိမှရမေဒါဆိုရင်အားလုံးတော်သားတို့သမီးတို့ညီကောင်မောင်နှမတို့ရေအားလုံးပရိသတ်ကြီးမှတ်လိုက်စမ်းပါအမေနဲ့ပတ်သက်တဲ့ကုသိုလ်ဘသူရှိမှရမယ်ခံစားချက်နဲ့မှတ်မိအောင်ပြောစမ်းပါနော်မေးလို့ပြီးပြီးပျောက်ပျောက်ဖြေလိုက်တယ်လို့သဘောမထားပါနဲ့အမေနဲ့ပတ်သက်တဲ့ကုသိုလ်ပရိသတ်ရေဘသူရှိမှရမယ်အမေမရှိရင်ရပါအောင်မလားအဖေနဲ့ပတ်သက်တဲ့ကုသိုလ်ဘသူရှိမှရမယ်အဖေမရှိရင်ရပါဦးမလားမရနိုင်တော့ဘူးဒါကြောင့်မလို့အားလုံးတော့တို့ညီကောင်မောင်နှမတွေလည်းမသေးခင်မိဘနှစ်ပါးရဲ့တန်ဖိုးတွေကိုသိပြီးတော့ကျေးဇူးတရားတွေကိုသိပြီးတော့ကျေးဇူးဆပ်ပါဒါကြောင့်ကိုယ့်ရဲ့ဘဝအစဉ်ပြေခြင်းနဲ့ဆိုရင်နံပါတ်၄အနေနဲ့၃ခါလောက်ထပ်ပြီးတော့ပြောထားပါရယ်မိဘကျေးဇူးမမေ့ပါနဲ့မိဘကျေးဇူးကြည်အောင်ဆက်နိုင်တဲ့သာသမီတွေဖြစ်အောင်ကြိုးစားပါလို့မြတ်စွာဘုရားရှင်ကပရိသတ်ကြီးရေဟောတော်မူတယ်ယောမန္တရံပိတရံဝါမစ္ဆောဓမ္မေနဘောတတိတာယနံပါရိစရိယာယမတာပိတုသူပန္တိတာဣရေဝါနမတံတံတိပိသံတကေပမောရတိဘုရားရှင်ကဗာပြောတယ်လဲဆိုရင်လိမ္မာရေးချရှိတဲ့သာကောင်းသမီးမြတ်တွေဟာကျေးဇူးရှင်မိဘနှစ်ပါးကိုပြုစုလှုပ်ကြွေးတော်မူကြကုန်ရာဤဤကဲ့သို့ပြုစုလှုပ်ကြွေးကြမယ်ဆိုရင်ထိုသာကောင်းသမီးမြတ်တွေကိုပိစုံပံမာလည်းပဲသူတော်ကောင်းတွေကစောင့်ရှောက်ပါတည်းသွားလျာလာလျာမျက်နှာပွင့်လန်းပါတည်းလူကြီးလူငယ်တွေပေါ်ပါတည်းနတ်တွေကလည်းစောင့်ရှောက်ကြပါတည်းအခြားကြသောဖရာတဲကြောင့်ဆောက်ရှင်ပြုယဟန်ကံအဲ့ဒီကုသိုလ်တွေမလုံနိုင်သေးရင်နေပါတဲ့နော်အဲ့ဒီကုသိုလ်တွေမလုံနိုင်ရင်လည်းပဲဝမ်းနေလို့မနေလိုက်ပါနဲ့မိဘနှစ်ပါးကိုပြုစုပါလှုပ်ကြွေးပါအိမ်မှုကိစ္စကစပြီးတော့ဝင်ကူလှုပ်ပေးပါမိဘကိုစိတ်ချမ်းသာအောင်ထားစမ်းပါအဲ့ဒီလိုမိဘကိုစိတ်ချမ်းသာအောင်ထားပြုစုလှုပ်ကြွေးတဲ့ကုသိုလ်တွေကြောင့်ကောင်းရာသူဂတိတို့ရောက်နိုင်တယ်ရဲ့လို့ဘဂဝါဘုရားရှင်ကိုတော်မြတ်သည်အဝစာကရုဏာရှိရှူဟောကြားတော်မူခဲ့ပါပေတည်းတည်းဒါကြောင့်ဗုဒ္ဓရှင်တော်မြတ်ဘုရားကจิตသားတို့ကျေးဇူးကြီးမားတဲ့မိဘနှစ်ပါးကိုတာမန်လူသားမဆိုထားနဲ့ယဟန်တော်များတောင်မှပြုစုရမယ်လှုပ်ကြွေးရမယ်နောက်ဆုံးမိဘနှစ်ပါးကိုဆွမ်းခံလို့တောင်ကြွေးကောင်းနေလို့ပရိသတ်ကြီးရေဟာလာဘုရားရှင်ကဟောပါလေဒါကြောင့်ဆိုလိုက်စမ်းပါမြေရုရေရုလေရုပမမိဘနှစ်ပါးလှုပ်ကြွေးရရှာယဟန်ဖြစ်စေလူဖြစ်စေကွယ်မိဘနှစ်ပါးလှုပ်ကြွေးသင့်ပါれမြေရုရေရုလေရုပမမိဘနှစ်ပါးလှုပ်ကြွေးရရှာယဟန်ဖြစ်စေလူဖြစ်စေကွယ်မိဘနှစ်ပါးလှုပ်ကြွေးသင့်ပါれမလှုပ်ကြွေးသင့်ဘူးလားလှုပ်ကြွေးကြရဲ့လားအတန်ကနည်းနည်းပြော့သွားသလိုပဲပရိသတ်ပေါင်းသူတော်ကောင်းတို့လှုပ်ကြွေးကြမမေ့ကြပါနဲ့နိုင်ငံရခြားတိုင်းတစ်ပါးမှာလာပြီးတော့တို့တွေအလုံးလုံးနေကြရတာအိမ်မှာအမေကြံရစ်တယ်လေအဖေတို့ကြံရစ်တယ်လေတချို့အမေမရှိတော့ဘူးတချို့အဖေမရှိတော့ဘူးတချို့မိဘနှစ်ပါးလုံးမရှိတော့ဘူးအိုးလှုပ်ကြွေးခြင်းပေမဲ့လို့ပရိသတ်ကြီးရဲ့အစားထိုးလို့လည်းမရနိုင်နဲ့ဖြစ်မရတော့ကွက်လန့်ကုန်သွားတဲ့အချိန်ကွယ်လွန်သွားတော့မိဘပရိသတ်ကြီးဘယ်လိုမှအစားပြန်မရနိုင်ပါဘူးဗျာမနေ့ရအချိန်ပရိသတ်ကြီးရနိုင်သေးရဲ့လား
แกวุเซนโนผากะเมรอจีไม่ရှိတော့ပါဘူးပြိဿကြီးရေရှာကြီးတယ်ရှာကြီးတယ်ရှာလို့တော့တွေ့သေးရဲ့လားဩပြိဿကြီးတပဝမှာတဖေးပဲရှိတယ်နှစ်ဖေးမရှိဘူးတမေးပဲရှိတယ်နှစ်မေးမရှိဘူးအဖေးမရှိတော့ဘူးဆိုတော့ကိုယ့်အဖေမှာမဟုတ်တဲ့အာကိုဒါကြောင့်အဖေပါလို့ပြောလို့ရောရပါမလားမရနိုင်ဘူးဒါကြောင့်မလို့တက်ရှိတင်ရှာရှိကြတဲ့မိဘတွေကိုလည်းပဲဒါကြောင့်အဖေမဟုတ်ဘူး ဒါကြောင့်အမေမဟုတ်ဖူးစိတ်နာလို့ဆိုပြီးပရိသတ်ကြီးဒါမျိုးတွေလည်းပဲမျက်ွယ်ပြုတ်ပြီးတော့ပြစ်ပယ်ပြီးမပြောလိုက်ပါနဲ့အမေမဟုတ်သူကိုအမေပါလို့ပြောလို့မရတယ်လို့အမေကိုလည်းပဲဘယ်လိုအမေမျိုးပဲဖြစ်နေပါစေပရိသတ်ရဲ့အမေမဟုတ်ဘူးအမေမဟုတ်ဖူးလို့ညင်းလို့ရမှာလားဘယ်လိုအဖေမျိုးပဲဖြစ်နေပါစေကို့အဖေဟာပရိသတ်ကြီးရဲ့အဖေပါပဲအဖေမဟုတ်ဘူးလို့ညင်းလို့ရမှာလား အဖေမဟုတ်သူကိုလည်းအဖေလို့ပြောမရတယ်လို့အဖေကိုလည်းအဖေမဟုတ်ဘူးလို့ညင်းလို့ပရိသတ်ကြီးရေမရဘူးဗျမှန်ကြရလားမှန်ပါဗျအဲ့တော့ကံတရားတွေရဲ့စီမံချက်ကြောင့်အမေကလည်းပုံစံအမျိုးမျိုးတွေ့ရမှာပေါ့အဖေကလည်းပဲပုံစံအမျိုးမျိုးတွေ့ရမှာပေါ့သာသမီလည်းပဲဆိုတာကောင်းတာမရှိဘူးလားမရှိနိုင်နဲ့ဒါပေမဲ့ ပရိသတ်ကြီးရေဒါတွေကလေဟောဒီမှာကံတရားတွေစုံပေးတာအိုးမြစ်ထဲမှာမျောလာတဲ့ဘေးဒါပင်လေးတွေနော်မိုးတွင်မှာရေတွေကြီးလို့မိုးရေတွေတောင်ကြရေတွေစီးဆင်းလို့ရေတွေမျောလာပြီဆိုလို့ရှိရင်ဘေးဒါတွေအမိုက်တွေထိုက်တွေအဲဒီလိုတွေမျောပြီးတော့လာလိုက်တာလာလိုက်တဲ့အခါမှာလေတွေကတိုက်လှိုင်းလေးတွေကနေပုတ်ပြီးတော့နော်ဘေးဒါတိုက်ကလေးလိုဖြစ်ပြီးတော့ဘေးဒါပင်မိသားစုလေးတစ်စုဖြစ်သွားကြတယ် ဟောဒီလိုပဲလေတွေတိုက်တော့လှိုင်းတွေကကြီးတော့ဒီဘေးဒါပင်မိသားစုလေးတွေကလည်းလှိုင်းကခွဲလိုက်တာနဲ့တပြိုင်တည်းတပင်းစီတစစီမျောကန့်ကတ်တဲ့ဘေးဒါပင်ကကန့်ကတ်မျောတဲ့နော်ဘေးဒါပင်ကမျောပါသွားကဲဘေးဒါပင်မိသားစုအတိုက်ကလေးလည်းပဲကွဲချိန်တန်တော့လည်းကွဲမသွားဘူးလားဒါပါလဲဆိုရင်ကံတရားတွေစီမံတာပါတယ်လေ အဲ့ဒီလိုပါပဲဒုပရိသတ်များကောင်းရဲ့ဆိုရဒီနှမျိုးဆိုတာလောကသဘာဝပါပဲသာသမီတွေကလည်းပရိသတ်ရဲ့အကောင်းဆုံးနှမျိုးရှိတယ်လို့မိဘတွေလည်းပဲကောင်းတာရောဆိုးတာရောရှိပါတယ်တချို့သာသမီတွေကောင်းနေတော်တယ်မိဘတွေကအယက်တောက်တယ်ဖယ်ရိုက်တယ်မဟုတ်တာတွေလုပ်တယ်မရှိဘူးလား တချို့ကြတော့လေပရိသတ်ရဲ့မိဘတွေကအရန်ကောင်းတဲ့သာသမီတွေကအလုံးအလုံးကိုဆိုးတယ်နှိမ့်ဆက်တယ်ဒါမျိုးတွေရောမရှိဘူးလားအဲ့ဒါကိုယ်ကံနဲ့ကိုပဲဗျကံတရားရဲ့စီမံချက်ပဲအဲ့ဒါကြောင့်မို့လို့ကိုယ့်ရဲ့အပေါ်မှာဆိုးတယ်မိဘနဲ့များကြုံမဲဆိုရင်လည်းပဲပရိသတ်ရဲ့ကိုယ်ကပြန်ပြီးတော့မဆိုးလိုက်ပါနဲ့ဩငါကံတရားမကောင်းလို့ပါပဲငါကံကောင်းရင်ငါကိုရွှေပေါ်မြရင်ထားတဲ့ မိဘနဲ့တွေ့မှာပေါ့ယခုငါကံမကောင်းလို့အယက်သမဖဲသမသာသမီလာဖြစ်တာပေါ့ကိုယ်ကံကိုပဲပရိသတ်ရဲ့ဆင်ခြင်မှာအမေမကောင်းဘူးအဖေမကောင်းဘူးလို့ပရိသတ်ရဲ့မိဘကိုလက်ညှိုးမထိုးပါနဲ့သဘောပေါက်ရဲ့လားအမေတို့အဖေတို့ကလည်းပရိသတ်ကြီးရဲ့သားဆိုသမီးဆိုနဲ့တွေ့တယ်ဆိုရင်ဩငါတို့ရဲ့ကံတရားကနဲလိုက်တာလို့အဲ့ဒီလိုပဲပရိသတ်ကြီးရဲ့ဆင်ခြင်မှာ ဒီလိုဆင်ញင်ပြီးတော့ပရိသတ်ရဲ့သာသမီလေးရဲ့အပေါ်မှာတာဝန်ကျေပါ။ဩဘဝတွေဆိုတာကပရိသတ်ရဲ့မိဘဖြစ်လိုက်သာသမီဖြစ်လိုက်သူကတလက်မိဘဖြစ်လိုက်သူကတလက်သာသမီဖြစ်လိုက်ကိုကတလက်မိဘဖြစ်လိုက်ကိုကတလက်သာသမီဖြစ်လိုက်ဘဝတန်တရာအရှိကြီးသွားကြရတာဆိုတော့ပရိသတ်ရဲ့တလက်စီမဖြစ်နိုင်ဘူးလား။အဲ့တော့ကံတရားတွေကြောင့်မို့လို့ကောင်းတာနဲ့ကြုံကြုံမကောင်းတာနဲ့ကြုံကြုံထပ်ပြီး
ဒေသနာတော်တွေကိုနားကြားခွင့်ရတဲ့တို့သားကောင်းသမီးမြတ်တွေအဲ့တော့ကိုယ့်ရဲ့ကံတရားကိုပဲနော်အဲ့ဒါကိုယ်အကောင်းဆုံးဖြစ်အောင်မနေ့ကပြောထားတဲ့အတိုင်းပြောရင်အကောင်းဆုံးပြန်ဘက်ကကိုယ်စိတ်ကိုပြန်စစ်လေအဲ့တော့ကိုယ်ကံတရားကိုပဲအကောင်းဆုံးဖြစ်အောင်ပရိသတ်ကြီးမွေးမြူပြီးတော့ဩငါကံမကောင်းလို့မကောင်းတာနဲ့တွေ့တာပေါ့အမေတို့အဖေတို့ကလည်းငါတို့ကံမကောင်းလို့သားဆိုသမီးတို့နဲ့တွေ့တာပဲသားတို့သမီးတို့ကလည်းပဲအမေဆိုအဖေဆိုနဲ့တွေ့လို့ရှိရင်ငါတို့ကံမကောင်းလို့ပဲလို့ကိုယ်ကံတရားကိုပဲစီစဉ်ပြီးတော့ကံကောင်းအောင်သာပြုပြင်လိုက်ပါတော့ဒါမှသာလျှင်အမှန်တရားဖြစ်လိမ့်မယ်အားလုံးသဘောပေါက်ရဲ့လား
ယခုဒီမှာရှင်တော်မြတ်ဘုရားကဟောကြားပါပြီမိဘရဲ့ကျေးဇူးတရားတွေဆိုတာတာမန်လူသားမဆိုတာနဲ့ယဟန်တော်များတောင်းမှာလုံကျွေးတဲ့လေလုံကျွေးရမယ်လို့ဘုရားရှင်ကဟောပါတယ်ဘုရားစကားနားထောင်မှဘုရားသားတော်တမီးတော်တွေဖြစ်ပါလိမ့်မယ်ဆိုလိုက်ပါဦးမြေရုယေရုလေရုဗမာ မိဘနှစ်ပါးလုံကျွေးရအရှာယဟန်ဖြစ်စေလူဖြစ်စေကွယ်မိဘနှစ်ပါးလုံကျွေးတဲ့မှာတယ်ပရိသတ်ကြီးမလုံကျွေးတဲ့မူလံအေးလုံကျွေးတဲ့နဲ့လုံကျွေးရမယ်လို့ရှင်တော်မြတ်ဘုရားကပရိသတ်ကြီးဟောကြားတော်မူခဲ့တယ်ဒါကြောင့်မိခင်ဖခင်ယေရှုရှင်ကို ကျင်းညာနာပြုစုပါကဒေဝအမြတ်တရားတော်မချနေညာဆောင်းရှောက်ကြ၏မိခင်ဖခင်ယေရှုရှင်ကိုချစ်ခင်ကြည်ပြုစုသူကိုရှင်လူအမြတ်ချစ်သနာ၏မိဘပြုစုလုံကျွေးတဲ့ဒါကောင်းသမီးမြတ်တွေကိုလူကြီးလူခင်ပေါ်လို့တရားပြမနတ်ဒီဝါတွေကဆောင်းရှောက်ကြပါတည်းဒီကောင်းမှုတွေကြောင့်လေ ဒေလွန်တော်ခါနတ်တော်ရွာတော်ကောင်းစွာမမထိုသူလာ၏ဖရာတဲ့ကြောင့်ဆောက်ကောင်းမှုကြီးတွေပတ်စံကုန်ခံမလုံနိုင်ရင်နေပါမိဘစိတ်ချမ်းသာအောင်ထားမိဘပြုစုတဲ့ကုသိုလ်တွေကြောင့်ကောင်းရာသူကတိရောက်နိုင်တယ်တဲ့ကိုယ့်ရဲ့အပေါ်မှာအနှိုင်းမဲ့မေတ္တာတရားတွေပေးစွမ်းနိုင်တဲ့ပုဂ္ဂိုလ်တွေကိုပြုစုခွင့်ရတဲ့သာသမီဟာကံကောင်းတဲ့သူတွေပါပါကောင်းတဲ့သူတွေလည်း ကံကောင်းတဲ့သူတွေဖြစ်ခြင်းရင်မိဘကိုပြုစုကြတချို့ပရိသတ်ကြီးရေကျေကွဲဝန်းနေစရာတွေဖြစ်ပြီးမိဘဂျေစုတရားတွေပြည့်ပြည့်ဝဝနာရမှာမိဘကမရှိတော်ဘူးဖရာတပည့်တော်တို့ဘယ်လိုများပြုစုရမလဲဒီတော့မြတ်စွာဘုရားကပရိသတ်ရေအသက်ထင်ရှားမရှိတော့တဲ့မိဘအတွက်ကြတော့ လူမြဝေးတဲ့ကုသိုလ်ကောင်းမှုပြုအမြဝေယုံမှတပါအချာနီလံမရှိတော့ပါဘူးဒါဆိုရင်မိဘရှိကြသေးတဲ့သားတို့သမီးတို့ကငါတို့အတွက်အခွင့်ရေးပဲငါတို့အတွက်အခွင့်ရေးပဲဆိုပြီးပရိသတ်ကြီးဒီလိုအောင်းမိပါဂုံဂုံပြောမယ်ဖုံဖုံတို့ကြွလာဆုံးမကတ်ခြင်းနေဖုံဖုံတို့သင်္ကန်းမကတ်နိုင်မလူနိုင်ရင်နေမိဘကျွေးရင်အမေကျွေးရင်အဖေကျွေးရင်ကျင်တတ်တယ်အဖေကိုပြုစုလုံကျွေးနေတယ်ဆိုလို့ရှိရင်ကျင်တတ်
တွေကိုသိပါကိုမစားရရင်နေပါစေအငတ်ခံကြွေပြီးတော့စောင်းလျှောက်တာအမေနဲ့အဖေပါကိုမဝေးရရင်နေပါစေကိုအတွေ့ချိုးချင်ပြီးတော့ရှိတာလေးတွေကိုရောင်းချပြီးတော့သာသမီကိုပရိသတ်ကြီးရဲ့လှလှပပဖြစ်အောင်ဆင်ပေးတာအမေနဲ့အဖေပါကိုယ်အတွက်ဆိုတာမရှိရင်နေပါစေ။ตาလေးတွေ၊သမီးလေးတွေပြည့်စုံတာကိုကြည့်ပြီးတော့ပီတီလေးတွေနဲ့ကျေနပ်နေသူဟာအမေနဲ့အဖေပါ။ဒါကြောင့်လေတင်စားလိုက်ခြင်းနဲ့ဒီလောကမှာအတုမရှိအနှိုင်းမဲ့မေတ္တာရှင်အမေပါ။အတုမရှိတဲ့တုလို့မရနှိုင်းလို့မရတဲ့အနှိုင်းမဲ့မေတ္တာရှင်အဖေပါ။အမေကလာမင်းကြီးနဲ့တူတယ်ဆိုရင်ဖြင့်အဖေကနေမင်းကြီးနဲ့တူတယ်အဖေကလည်းပရိသတ်ရေဘဝအတွက်အလင်းရောင်နေပေးလို့နှွေးတွေးမှုအဓာတ်တွေကိုပေးလို့ပရိသတ်ရေအမေနဲ့အဖေကလာမင်းကြီးပမာနေမင်းကြီးပမာတို့များကိုစောင့်ရှောက်ခဲ့တာဒါကြောင့်ဒီလောကမှာအတုမရှိနှစ်ခုမရှိတဲ့ပရိသတ်ကြီးအမေနဲ့အဖေပါဗျာမှန်ရဲ့လားမှန်ပါဗျာဒါကြောင့်မလို့ဒီမိဘနှစ်ပါးကိုဘုရားရှင်ကိုရောမြတ်ကပြုစုပါလှုပ်ကြွေးပါကိုယ်အတွက်အစဉ်ပြည်ခြင်းနဲ့ဆိုရင်ပြန်နံပါတ်တည်းထားပြီးတော့ပြုစုပါအဲဒီလိုပြုစုလုံကျွေးတဲ့သာကောင်းသမီးမြတ်တွေဟာကောင်းရာသူကတိရောက်နိုင်တဲ့ရဲ့လို့ဘဂဝါဘုံတော်၆ပါးတခင်တပည့်ညုဘုရားရှင်သည်အဝါစားကရုဏာရှိရှုဟောကြားတော်မူခဲ့ပါပေသတည်းတို့များရဲ့မိဘနှစ်ပါးကတို့ကိုကြွေးမွေးပြုစုစောင့်ရှောက်ခဲ့တာငငယ်တော်ကကြောင်းသွားတော့မယ်ဆိုရင်အမေတန်လက်ဝါးလေးဖြန့်အမေပေးမုံဖို့ဩအမေကပရိသတ်ကြီးတခါမှငါမရှိလို့ဒီတိုင်းကြောင်းသွားတော့လို့မငင်းခဲ့ဘူးမရှိလည်းပဲပရိသတ်ကြီးသားလေးတွေသမီးလေးတွေပေးဖို့ရန်အတွက်မုံဖို့ပေးဖို့ကြိုတင်ပြီးတော့ရှာဖွေထားရှာတာဦးဇင်းတို့မိဘတွေလည်းဆင်းရဲပါတယ်ဈေးရောက်ရရှာတာပါ
ငယ်ကဘုံရိပ်တွေပြန်ပြီးတော့မြင်တဲ့အခါမှာသိပ်ပြီးတော့တဏှာစရာကောင်းတယ်ဒါကြောင့်အလုံးမိဘပေးတဲ့မုံဘိုးကိုလက်ဖြန့်ပြီးတော့တောင်းခဲ့ဘူးတဲ့ပုဂ္ဂိုလ်တွေကြီးပါပဲမှန်ကြရဲ့လားငါမိဘစီကမုံဘိုးတောင်းခဲ့ဘူးတော့ငါရဲ့လက်တစုံဒီဒီကနေ့ငါမိဘကိုပြန်လဲပေးကမ်းနိုင်တော့လက်တစုံဖြစ်ရမယ်ဆိုတော့အဲ့ဒီလိုစိတ်ဓာတ်မျိုးမွေးမြူလိုက်စမ်းပါအလုံးသားတို့သမီးတို့မှတ်မိအောင်လေးပြန်နှာထောင်ပေးပါငါမိဘစီကမုံဘိုးတောင်းခဲ့ဘူးတဲ့ငါရဲ့ဒီလက်တစုံဒီငါမိဘကိုပြန်လဲပေးကမ်းနိုင်တော့လက်တစုံဖြစ်ရမယ်ဆိုတဲ့စိတ်မျိုးနဲ့ပရိသတ်ကြီးရရှိသည်များကိုဒါလေးရအမိအတွက်ဒါလေးရအဖေအတွက်မိဘကိုပြုစုလှုပ်ကြွေးဖို့ရန်အတွက်ဆိုပြီးတော့တော့စူဆောင်းပြီးတော့ထားပါကို့အတွက်ကြီးပွားတိုးတက်အစဉ်ပြေဖို့ရန်အတွက်ကုသိုလ်အထောက်ပံ့နေပါအမေတို့အဖေတို့ဟာလေသူများရဲ့ငယ်စဉ်ဘဝမှာနော်အဖေနဲ့လက်တွဲလို့အမေကလည်းဈေးရောင်းအဖေကလည်းပဲကြုံရကြပန်းရရအလုပ်ကိုလုပ်ကင်စားတော့လို့သားသမီးလေးတွေကိုပြုစုစောင့်ရှောက်ခဲ့တာအဖေကိုကြည့်လိုက်တော့ဩအလုပ်ချမ်းလုပ်ရတယ်နော်လူချမ်းကြီးတယောက်ပါလားအဖေမှာရင်ခွင်တစ်ခုပဲရှိပါတယ်ဒါပေမဲ့လို့ပြိတ္တရဲ့မိသားစုတွေအားလုံးနာခိုလို့ရတယ်အဖေမှာလက်နှစ်ဖက်ပဲရှိတယ်ဒါပေမဲ့လို့မိသားစုတွေအားလုံးမိခိုလို့ရခဲ့ပါတယ်ဒါအဖေရဲ့ခွန်အားတွေပါအဖေမှာအားလက်ချင်ရင်လို့မရှိပါဘူးနားရတယ်လို့မရှိပါဘူးအေးဒါပေမဲ့လို့ तू เนาะအားလက်ချင်မရှိတာဟာဘသူအတွက်လဲဆိုရင်မိသားစုအတွက်ဖြစ်ခဲ့ပါတယ်ဘသူအတွက်ဖြစ်ခဲ့တာလဲဒီကနေ့သားတို့သမီးတို့မအားကြပါဘူးသားတို့သမီးတို့မအားကြပါဘူးမအားဘူးမအားဘူးပြီးအတွင်တွင်ပြောနေလိုက်ကြတာအမေအတွက်မအားတာဟုတ်ရဲ့လားအဖေအတွက်မအားတာရောဟုတ်ရဲ့လားဘသူတွေကဘသူတွေအတွက်မအားနေကြတာလေဒါလေးပြန်စဉ်းစားစမ်းပါမှန်ကြရဲ့လားအသက်နဲ့ရင်ပြီးတော့မွေးခဲ့တဲ့အမေဘဝနဲ့ရင်ပြီးတော့စောင့်ရှောက်ခဲ့တဲ့အဖေမစင်အညစ်အကြေးတွေကိုမရှင်ဟလာမယုံမရှာတုတ်တင်ပေးခဲ့တဲ့အမေနဲ့အဖေအိမ်ရေးအပြက်ခံပြီးညာပေါင်းများစွာမှက်ချင်းရင်တွေကို6လန့်ရတောင်လေးခတ်အိုးပရိသတ်ရေအပေါ့သွားသွားအလေးသွားသွားအမြဲတမ်းတန်ရှင်းရေးတွေလှုပ်ပေးလို့ငိုနေလို့ရှိရင်လဲချော့မြူပေးခဲ့တဲ့အမေနဲ့အဖေအိမ်ရေးပြက်တဲ့ညတွေလည်းများခဲ့ပါပြီမှန်ကြရဲ့လားအဲ့တော့အချင်းခါမရွေးပါလီစားတယ်ဆိုရင်သမီးလေးစားလို့ကလေးလေးကငိုလိုက်တယ်ဆိုလို့ရှိရင်အိုးအချိန်မရွေးညတကောင်ကျော်ပဲဖြစ်နေနေအိမ်မောကြနေတဲ့အခါမျိုးပါပဲဖြစ်နေနေနို့ချိုတိုက်ကျွေးလို့အချိန်မောင်းများစွာတိုက်ကျွေးခဲ့တဲ့အမေပါအစားအစားတွေကိုလည်းစိတ်ရှည်ရှည်နဲ့ဝါခွန်ပြီးတော့ကျွေးခဲ့တာအမေနဲ့အဖေပါအော်တို့များရဲ့အဝတ်တွေကိုလည်းပဲမယုံမရှာအညစ်အကြေးတွေကစပြီးတော့မရေမတွက်နိုင်အောင်အကျဉ်းငိမ့်အခါခါလျှော်ပေးခဲ့တာအမေနဲ့အဖေပါအဝတ်တွေကိုလည်းမရေမတွက်နိုင်အောင်ဝယ်ပေးခဲ့တာဝတ်ဆင်ပေးခဲ့တာအမေနဲ့အဖေပါနေစရာအိမ်လေးကောင်းကောင်းလေးဖြစ်အောင်အပင်မှန်ခံတာတည်ဆောက်ပေးခဲ့တာလည်းအမေနဲ့အဖေပါကျမ်းမာရေးအတွက်အစစအရာရာဆောင်းလျှောက်ပေးခဲ့တဲ့အမေနဲ့အဖေလောကကြီးရဲ့အကြောင်းကိုအစစအရာရာသင်ကြားပြတာပေးခဲ့တဲ့အမေနဲ့အဖေပါလူတစ်လုံးသူတစ်လုံးဖြစ်အောင်ပညာရကြီးဖြစ်အောင်ဘဝကိုရည်တည်နိုင်အောင်ဆောင်းလျှောက်ခဲ့တာယေရှုရှင်အမေနဲ့အဖေပါမှန်ကြရဲ့လားဤကဲ့သို့ယေရှုတော်အနန္တရေနဲ့ရည်တွက်လို့မရအနိုင်မဲ့ယေရှုရှင်အမေနဲ့အဖေကိုတုံးမင်းသိင်လိမ္မာရေးချရှိကြတဲ့သားကောင်းသမီးမြတ်တို့သည်ဝန္တထံသုံးပါပြောင်းပြော့မန်ကိုလျော့၍ကရော့မြတ်တို့လက်ဆုံးမိုးကရှ िख ိုးပူဇော်တော်မူကြကုန်ရသည်။အော်အမေနဲ့အဖေရဲ့သားတို့သမီးတို့ကိုငယ်စဉ်တောင်ကြီးကလေးဘဝကတည်းကပြုစုခဲ့တာပါလားအချိန်တိုင်းအချိန်တိုင်းသားတို့အတွက်သမီးတို့အတွက်ဖြစ်ခဲ့တဲ့အမေနဲ့အဖေဒီကနေ့အမေကိုကြည့်လိုက်တော့ပရေနရေတွေတွန့်လို့80ကျော်80တွင်ရောက်ပြီအမေအိုပါပြီသားမျက်နှာကိုကြည့်နေရပါပြီသမီးလေးမျက်နှာကိုကြည့်နေရပါပြီသူတို့ကိုယ်တိုင်ပရိသတ်ကြီးရေဆွမ်းဆောင်ရေတွေရော့ကြသွားပါပြီသင်္ခါရဇရာတရားအိုခြင်းနှိမ့်ဆက်မှုတွေကိုခံနေရပါပြီဒ
ဒီချိန်မှာအမေကိုအမေမွေးတဲ့သားတို့သမီးတို့ကမှမကျင်နိုင်ရင်ဘသူကကျင်နာမှာလဲ။အိုကြီးအိုမဖြစ်နေတဲ့အဖေကိုဒီသားတို့သမီးတို့ကမှမကျင်နိုင်ရင်ဘသူကလာပြီးတော့ကျင်နာမှာလဲ။ဒါကြောင့်မလို့သားတို့သမီးတို့ဒီကနေ့အမေကိုအရေးတကြီးကြီးနဲ့ကြည့်ပေးပါ။အဖေကိုအရေးတကြီးကြီးနဲ့ကြည့်ပေးပါ။ နေညိုရင်တော့အငဲအမေအိုးပြီးဘောသားရဲ့နေညိုရင်တော့အငဲအဖေအိုးပြီးဘောသားရဲ့အမေတို့အဖေတို့ပြောမထွက်တဲ့စကားတွေကိုဒီကနေ့ရှင်နေမင်းကပလင်မော်ကနေပြီးအားလုံးအတွက်ကိုပြောပေးနေတာပါအမေတို့ပြောမထွက်ဘူးနော်နေညိုရင်တော့အငဲအမေအိုးပါပြီးသားရဲ့ နေညိုရင်တော့အငဲအဖေအိုးပါပြီသားရဲ့သားတို့အတွက်မွေးခဲ့ပါပြီကြွေးခဲ့ပါပြီဒီကနေ့လေးအမေတို့အဖေတို့သားလေးတွေသမီးလေးတွေကိုကြည့်ပြီးတော့နေရပါပြီအဲ့ဒီလိုအချိန်ခါမျိုးမှာသားတို့သမီးတို့ကတလက်ပြန်ပြီးတော့ကြည့်လဲပါလို့ဘယ်မိဘကမှနှလုံးသားနဲ့ယဉ်ပြီးမွေးထားတဲ့သားသမီးကို ပြောမထွက်ဘူးပြောမထွက်ဘူးစိတ်แท้ก็တော့မျောလင့်น่ะတော့အမှန်ပါပဲဒါကိုသားတို့သမီးတို့ဒီကနေ့ကြားအောင်နားထောင်ပေးပါမြင်အောင်ကြည့်ပေးပါအမေကပြောမထွက်တဲ့စကားလေးတစ်ခုရှိတယ်သားရဲ့သားရဲ့လှုပ်ရှားလေးတွေကနင်းနေလောက်အမေကိုခရော့ပါလားသားရဲ့အမေစားခြင်းလို့မဟုတ်ပါဘူးသားရဲ့အမေသားလေးကလေအမေအတွက် တိတက်လိုက်တာကျင်နာလိုက်တာဆိုပြီးတော့ကြွားခြင်းလို့ပါသားရဲ့စားခြင်းလို့မဟုတ်ပါဘူးအမေတို့စားခြင်းလို့မဟုတ်ပါဘူးငါသားလေးကငါ့ကိုတိတက်လိုက်တာငါသမီးလေးကငါ့ကိုတိတက်လိုက်တာဆိုပြီးတော့လူပုံအလဲမှာကျမသားလေးကကျမသမီးလေးကတိတက်လိုက်တာတိတက်လိုက်တာဆိုပြီးတော့အဲ့ဒီလိုကြွားခြင်းလို့ပါဆိုပြီးအမေတို့လေ စိတ်ထဲမှာစိတ်ထဲမှာတယောက်ထဲပြောနေတာတယောက်ထဲပြောနေတာရှင်နေမင်းကတော့ကြားတယ်ကြံတဲ့သားတွေသမီးတွေကြားမကြားတော့မသိဘူးကြားရလားငုမကြားတာလားဒါမှမကြားရင်လည်းပဲမတ်တရအော်ယုံရှိတော့တာပဲကြားတယ်မဟုတ်လားဟေးရင်ပတ်ကြီးနဲ့နားထောင်လိုက်စမ်းပါနရွက်နဲ့နားထောင်ရင်တချို့ကမကြားဘူးဟွန်းရင်ပတ်နဲ့နားထောင်စမ်းပါ တခါပြောလိုက်တာနဲ့ပြိတ္တာကြီးဆွဲသွားအောင်နားထောင်လိုက်စမ်းပါအမေနဲ့အဖေကသားတို့သမီးတို့အမေတို့အဖေတို့အိုးပါပြီသားရဲ့သမီးရဲ့အေးအမေတို့အဖေတို့ကသားတို့သမီးတို့လှုပ်ရှားလေးတွေကနင်းနေလောက်ကလေးဟောလာကျွေးစမ်းပါလားသားရဲ့သမီးရဲ့လို့ပြောခြင်းနဲ့ပြောခြင်းနဲ့ပြောမထွက်ဘူးစားခြင်းလို့မဟုတ်ပါဘူးကြွားခြင်းလို့ပါတဲ့ဒါကြောင့်မလို့အမေရဲ့အပြုံးမဆုံးပါစေနဲ့အဖေရဲ့အပြုံးမဆုံးပါစေနဲ့အ
ုံးကအမေဈေးသွားတယ်ဆိုလို့ရှိရင်နော်ကလေးဘဝကိုကလိုက်ချင်တာလေအမေဈေးတောင်ဆင်းရလာချင်းတောင်လေးဆွဲပြီးတော့နောက်ကလိုက်ချင်းနေဟာလာအမေကချော့မော့ပြီးတော့ပြန်လာရင်မုံဝဲခဲ့မယ်နော်မလိုက်နဲ့နော်သွားမအဝေးကြီးမို့နေပူတယ်မိုးရွာနေမယ်အမျိုးမျိုးဖြောင်းပြပြီးတော့ပရိသတ်ကြီးရေဒီလိုထားခဲ့တာအဲ့တုန်းကတော့အမေဟိုမျက်စိအောက်ကအပြောင်းမခံနိုင်ဘူးပေါ့အခုတော့ပရိသတ်ပေါင်းသူတော်ကောင်းတို့အမေကပရိသတ်ရေကိုယ့်ကိုပြန်ကြည့်နေရပါပြီယခုဦးဇင်းတို့အပြင်ကိစ္စရှိလို့ပဲသွားသွားနော်ဆွမ်းကကွန်ကရှိလို့ပဲသွားသွားအဲ့ဒါကားဆရာကကားလေးနော်ကြောင်းရှိထိုးပြီဆိုလို့ရှိရင်အမေကကြည်နေပြီကြည်နေပြီဘယ်ချိန်ထွက်လာတယ်မသိဘူးနော်အဲ့ဒါကားနာရောက်နေပြီဘယ်သွားမလို့တော့ဘယ်သွားမလို့တော့ဩမိဘတွေအသက်အရွယ်ကြီးလာတော့သားသမီးတွေကိုလေအရေးတကြီးကြီးနဲ့စိတ်မချတာတွေမေတ္တာတရားတွေကတောင်ကြရေလေတို့ပဲရေတကုံလို့ပဲတသွင်းသွင်းစီးနေတာစီးနေတာအဲ့တော့အမေကျေနပ်အောင်အမေနော်ဟိုအဝေးကြီးသွားမှာမဟုတ်ဘူးစွန်းစားလေးပင့်ထားလို့သင်္ကန်းကလေးပင့်ထားလို့အဲ့ဒါနောက်ထပ်တနာကြီးလောက်ဆိုလို့ချင်းရင်ပြန်ရောက်မှာအဲဆိုလဲကြွားကြွားနေပူတယ်နေပူတယ်ဟိုရေပူးလေးပါလေးလည်းပဲတင်သွားအောင်အမေဆိုတော့ကဲပရိသတ်ကြီးရေကိုယ့်ကိုဒီလိုစောင့်ရှောက်တာနော်အမေမို့စောင့်ရှောက်တာဗောအကျန်တဲ့သူကတော့သူကသူဘယ်သွားသွားဘသူမှမေးပါဘူးမေးရလားမမေးဘူးဦးဇင်းတို့နယ်လက်တရားဟောအဖေရှိတုန်းကလည်းဒီလိုပဲကြောင်းမှရောက်နေတော့နော်
Uzen Nuga Nyata Yavari Biyin, Mong Yua Dwa Ho, Shwe Bu Dwa Ho, Adma Ho Bi Biyana Go, Biyano Nyata Che Ma Yau, Na Che Ma Yau. And Yaude Chen Apea Thang Sao Ni Da Ve, Ata Chen Kai Khan Bi Yadong Li Da Pya Pya Ne Bu Bu Ai Ai Ne Thang Sao Ni Da Ve. ဟာတခါကြီးနော်မိုးချုပ်နေပြီဘာဖြစ်လို့မအီသေးတာလဲဆိုတဲ့အခါကျတော့ဩတာသမီစိတ်ချမ်းသာအောင်ပြောချရတယ်တပည့်တော်အိတ်မပြောသေးလို့ပါတဲ့ဘယ်ဟုတ်မလဲမိဘရဲ့ယင်ထဲကအကျဉ်းနာမေတ္တာပုံရိပ်တွေကိုဦးဇင်းတို့မြင်လိုက်ရတယ်ဒါကြောင့်မလို့ယခုပြောပြနေတာတွေဟာဒါတို့သမီးတို့မှတ်လိုက်စမ်းပါအမေပြောနေတဲ့မေတ္တာပုံမြင်နေပါအဖေပြောနေတဲ့မေတ္တာပုံမြင်နေပါမညာရဲ့လားဒီကနေ့ကျေးဇူးရှင်
asato lu yadi yela. Mayana ino wu, dajamulu, taru, damiru, miba, she did it. So ye, miba ne padabido, noun da maya bazine, noun da re maya ye bazine, a me shiro, a me ne padade, gudo ya au yuwa, a pe shiro, a pe ne padade, gudo re ya au yuwa, a me meshima, a pe meshima, danda be luan, ne luro alagawa, eh, dajamli. Me machi lay la. She did since they own no amina at the assembly late nanoji a yo a. A machine, oh man, so yin bo. A machine, oh man, so yin bo. Say ne machine nevazido, sweetie machine nevazido. A simbala mueno de dole de gogli e yema. Quay malone, I'm who swan you get a mina a. Quay malone, I'm who swan you get a pina a. Yin de mie a la de ya. Da mi e da ba in badamia meshi, say mesile. Mame mi meda da go jang yu yu madua. Mi ba meda yu de lumian si de la. Pero mama yo nine boo, ma yo nine de. Ananda meda banshin, jesu shin mi ba na baro go. Dome de da gong de mi mia do di. Wanda tanto ba pion bio mango la yo yue. Karomia no leso moga. Sheko buzoro muja gong ya de di. A me machine or a ha, a pay machine or a ha, pray that ye say ni shwe de si chet ha re, o shwe nando long kone, no te ke, shwe nando ye pinne ba zi re, eri e ni a pray that ye ba jia yo ye ta the lo ba ba at that mawe no ba wo, babi lo le so ye, a me machine or lo ba, a pay machine or lo ba, da jong li, nghe dong at say ye, at that ji ma tai sao ni nai mi, e u ga ma mi ba na ba go ten ta jen e, Go let dice out ne nine yo. A mea machine of woo. A pay a machine of woo. Now go up that baby, we get it. A me, Bawa baby do. No, no, you get it. A pay. Dear me, net, dear bego. A ugama, ten tangent or leve. Pray that ye, meba, naba, machine of woo. So, holy daji has shrin and all over gong gong. Pray that ye, meba, naba, dematala yare, a dweja. But ye, a yo ye, dadalo, at that moema woo ya. A me, she the devil galigaro li. See you, the chance you, the machine, nevazi. A me, she don't loan chone. A piece, she don't the middle do it loan chone. A more Malonian nevazi, more evil out where you are chacha. That the mego, more so mechanic at Dreja. Pray that ye, mole, lo maria. Tajang, dobre damia, a machine, o me so ye. A piece, o me solution ye. Devil glibe, pipazi. Say ne, sweetie, see chat hadalo, mayo nine. Ananda metta bain shin Jesus shin amiru apiru ye metta san engli vabe Eri metta san engli rega nevi taro tamiru pao phuage ya ra va manya ya la Da jang digani amiru nalong da re go wenji Oh tu mwe ta re ta re tamiru chibye mi lulam yao vi Ayro amiru tita te ta tami pipo yen andwe Mio le ma re Da bhi me lu basa karo piyo twa ma maho babu Era jang taro tamiru ye Mibaro go swan nai dalo asa asa le re jwe biro jesu sabba Kauno ya ya le re jwe biro jesu sabba Mimi go No jo dai jui gara ache ye ananda maye dwa nai Sadao sayari amyo myo rogo ache ye ananda maye dwa nai zwa Jui mwe gare amene apiwa Ti jesu diya rego saite ma piyan le aume biro
Jesus ji ma lai de a me ne a phi do mya pyan jwe ya me so pi do ai lo sai the ma aung me pi do kaung no ya ya le de ko jwe ba mi ba re ko swan nai de lo a we kaung sa la le de ko we pi pi do Jesus sa ba ko ko a chain chain ma ye twat nai law aung a we myo song de ko paraita ji ye sin myan lo pe ka da ba saung twin ja do a nwe de နွေရတဲ့ကြတော့အေးတဲ့အထယ်လေးတွေနဲ့အမျိုးမျိုးအမျိုးမျိုးဆင်းမြန်းလို့ပေးခဲ့တာမေတ္တာတရားတွေကြီးမားလိုက်တာဒီကနေ့အမိတ်အတွက်အဖိတ်အတွက်ဝေကောင်းစားလာလေးတွေဝယ်ပေးလို့နေစရာထိုင်စရာတွေစီစဉ်ပေးလို့အိယာနေရာကစားပြီးတော့စီစဉ်ပေးလို့အမိတ်အတွက်အဖိတ်အတွက်ဆိုပြီးတော့လှုပ်ကြွေးသမှုပြုလိုက်စမ်းပါအမိနဲ့ပတ်သက်တဲ့ကုသိုလ်ဘသူရှိမှရမယ်အဖိတ်နဲ့ပတ်သက်တဲ့ကုသိုလ်ဘသူရှိမှရမယ်အမေမရှိရင်အဖေမရှိရင်ရနိုင်ပါဦးမလားမရနိုင်တော့ဘူးဒါကြောင့်အမေမရှိတဲ့အိမ်ဟာအဖေမရှိတဲ့တိုက်ကြီးဟာလည်းပဲပြိတ္တာကြီးရေအသက်မဝင်တော့ပါဘူးအမေပေရှိနေဦးမယ်ဆိုရင်တော့မေတ္တာတရားတွေနဲ့မယိုးနိုင်တဲ့မေတ္တာဆန်အင်္ဂလေးပါတဲ့အမေမရှိလည်းရင်လားအဖေမရှိလည်းရင်လားရွှေတိစင်းစင်းအောင်တော့အမြင်သာအသွင်ဆန်းပေလေနန်းတော်ကြီးအယုတ်အိမ်ဘလောက်ပဲအမြင်ဆန်းလို့ခင့်မိပါတယ်ပြောပြောအမေအဖေမရှိတော့ရင်အဲ့ဒီအိမ်ကြီးဟာအဲ့ဒီတိုက်ကြီးဟာအသက်မဝင်တော့ပါဘူးအမေရှိနေအောင်မယ်ဆိုရင်ပေါ့အဖေရှိနေအောင်မယ်ဆိုရင်ပေါ့စိန်နေမရှိခြင်းနေပါစေတော့ရွှေတွေမရှိခြင်းနေပါစေတော့အစင်းဗလာမွဲနှုတ်သေးတော့လေတဲကုတ်ကလေးအေးရိတ်ငိမ့်ပါတဲကုတ်ကလေးအေးရိတ်ငိမ့်တဲကုတ်ကလေးပင်ဖြစ်လင်ကစားပရိသတ်ကြီးရေအင်မတန်ငိမ့်ချမ်းတဲ့ကဘာလေးတစ်ခုပါပဲဒီလိုပြောချင်တာဒါကြောင့်ခွဲမလွန်နိုင်ဘူးဆွဲညော့ခဲအမေနဲ့အိမ်ခွဲမလွန်နိုင်ဘူးဆွဲညွတ်ခဲ့အဖေနဲ့အိမ်ငြိမ်သည်မြဲအလတရားတာမီအိမ်သားဘိုင်ပရမယာမရှိစိတ်မစည်းလေမမေမီမေတ္တာတကူကြောင့်ယိုး၍မသွားယိုးနိုင်တယ်လို့ရှိသလားအမေ80ကျော်80တွင်းရောက်ပြီးမယိုးနိုင်ဘူးငငယ်တုန်းကလည်းချစ်ခဲ့တာပဲလူလတ်ပိုင်းတို့ကလည်းချစ်ခဲ့တာပဲအခုလည်းချစ်ခဲ့တာပါပဲနောက်ဆုံးပရိသတ်ကြီးရေနောက်ဆုံးထွက်တဲ့ဒီချစ်သွားမှာပါပဲအဲ့ဒါမိဘရဲ့အကျဉ်းသားနှလုံးသားပါမညာရလားဩအမေတို့အဖေတို့ရဲ့လက်တဆုံဟာလေသားတို့သမီးတို့အတွက်လောကကြီးထဲမှာသားသမီးတွေကိုလူလားမြောက်အောင်ပညာတတ်ကြီးတွေဖြစ်အောင်လူတစ်လုံးသူတစ်လုံးဖြစ်အောင်ဖန်တီးပေးနိုင်ခဲ့တယ်ဗျမိဘရဲ့လက်တဆုံဟာအေးဒီကနေ့ဟာလာမိဘရဲ့အကျဉ်းသားလက်တဆုံကြောင့်ထိုများရဲ့ဘဝတွေဟာတင့်တင့်တဲတဲထဲတဲဝါဝါနဲ့ရပ်တည်နိုင်ခဲ့ပြီမေတ္တာပြည့်နေတဲ့လက်သားသမီးတွေအတွက်ဟာလာတသွင်းသွင်းမေတ္တာတရားတွေယိုစီးနေတဲ့လက်ပြီးတော့လက်ပြီးတော့လက်စုံရည်ပဲရှိတယ်ပရိသတ်ကြီးမှန်ကြရလားအဲ့တော့ဒီကနေ့သားတို့သမီးတို့ရဲ့ထိုးများရဲ့လက်တဆုံကမိဘအတွက်ရောဖြစ်ရဲ့လားမိဘအတွက်ရောဟုတ်ရဲ့လားအရွယ်ရောက်လူလားမြောက်မိဘတောင်လုံးမကြွေးရသေးဘူးအိမ်အောင်ကြကုန်ကြပြီအိမ်အောင်ကြတော့လည်းပဲအမေတို့အဖေတို့ကသူတို့အစဉ်ပြင်ရင်ပြီးတာပါပဲဆိုပြီးတော့ဒါရဲ့အိမ်အောင်မပြုတ်ပါနဲ့အောင်သမီးရဲ့အိမ်အောင်မပြုတ်ပါနဲ့အောင်ပြောမထွက်ဘူးပြောမထွက်ဘူးအဲ့ဒါသားတို့သမီးတို့ကအလိုက်သိပေးပါသားသမီးတို့ရဲ့လက်ဟာအမေလက်ကိုမိပြီးတော့ပြိတ္တရေချစ်သူရဲ့လက်ကိုလက်တွဲဖို့ရန်အတွက်အတန်ဖို့ထားမိတတ်ကြရတယ်အမေမျက်ရည်တုတ်ပေးဖို့တဲ့ချစ်သူမြတ်ရေတုတ်ပေးဖို့ရန်အတွက်အမြဲစိတ်ကူးနေကြပါရဲ့အမိလက်ကိုတွဲဖို့တဲ့ချစ်သူလက်ကိုတွဲဖို့ရန်အတွက်အမြဲစိတ်ကူးနေတယ်အမိကတော့အိုးပြီကိုဝေးလိုက်တဲ့သားလေးတွေသမီးလေးတွေကြီးလာပြီဆိုပြီးအားကိုးရမလားအောင်းမိတယ်နောက်ဆုံးတော့အိမ်အောင်နေကြလို့အတောင်းဆုံးလို့ပြန်ကုန်ကြပြီသူတို့လေးတွေအစင်းပြေရင်ပြီးတာပါပဲအမိကိုကတော့အဖေကိုကတော့ပြီးတော့ပြိဿကြီးရေနော်ချစ်သူကိုလက်တွဲပြီးတော့သွားကုန်ကြပြီအမေကတော့ပြုံပြုံညီကြည့်လို့နော်အဖေကလည်းပြိဿကြီးရေပြုံပြုံညီကြည့်လို့ตาလေးစိတ်ချမ်းသာရင်ငါတို့ကျေနပ်ပါရင်သမီးလေးစိတ်ချမ်းသာရင်ငါတို့ကျေနပ်ပါရင်ရှေ့တော့ပြုံးနေတာပဲအေးသားတဲ့သမီးတွေမျက်ွယ်ပြုတ်ွယ်ရရောက်သွားပြီဆိုတဲ့အခါကျတော့မှယူကျုံမရခြုံချုံချပြီးတော့ငိုပွဲဆင်ညတော့တာပါပဲဗျာဒါအမေတို့အဖေတို့ရဲ့ခံစားချက်တွေပါ
Da yang do miya ye le de zong di. Ami e dwe le pye ba zi, api e dwe le pye ba zi. No, chidu wo le le dwe ba, ami wo le le dwe ma pyo ke ba ne, api wo le le dwe ma pyo ke ba ne. Chidu ye miya ye go le do bi ba, mi ba go le miya ye cha au ma lo ke ba ne. Dambu ji ma lo no ba, ma nya ye lang. Ami ye jena le de zong go, api ye jena re. Dambu ji ma re, chizu miya la re le de zong go. Do, di de ya re, na cha ya re. Lima yejan si jare, daru tamiro ye, no, nalung dare gani, adinya nene, pau pua lare, domia ye, let us own haleve, amiru apiru, jin nedet, let us own, pico piame bo, domia ye, let us own haleve, ami api, mui be laide, ami api, aku yare, dagong tamimia do ye, no, hala, let us own di, kong de kan si do let, lo gago, alas henai do let, Barahita nalong da phi amyo ba da ta da na go saung saung nai do le yin chi lein ma do le ko jin sa ta ya shi de le ta ya dhamma go chin myan no do le da song phi di ka ni ame ro a phi ro mwe ya jo nat aw pu so ka ro ban sin nai ma bi ame ye so bi paraita ji e re lo pu so ka ro nai aw chu sa cha san ma Domia ye let us own galebe, Miba go, Buzo nine dead le, Amyobada da da na go, Song Shang nine dead le, Kong de Kashi dead let us own bien, Buzo nine on Juzava, Daso ye, Ameyo, Apeyo, Jena Mava, Manya Yelam, Dambu Jima, Lare, Miba Nabaru go, Dome de Dagon, the Mimia do di, Wanda Tan, Doma, Pion, Bio, Mango, Leo ye, Karomia no leso, Moga, Sheko, Buzo. มุจโกยันตติตะจองอาลองปริตัยมิบะนะบาโกโทมยะเยคงไตขันชื่อเดเลตะซงจินนาตะดอเลตะซงปราหิตะเลตะซงมโยบาตาตาตนะเตยะตมะโกฉิเมนโดเลตะซงมิบะโกลุจุยเดเลตะซงมิบะเมยเยตุบไปเมเลตะซงพิงหะลายีมันปิรอ Puzo Garojaya Aung Ke Lai Suzama Puse Medang Karuna Ne Apyo Mebye Chine Dati Mwedi Mige Jezu Shingo Yodwe Wodwa Ute Italaye Sebya Lemu Une Cholo กระอบายมวยเมเมโกอเมโกอายุปิบิรไลโซผุเซเมตังกรุณาเนอเปียงเมเปชินเนดัตติมวยติมิเกเจซูชินโกโยเทวตวอุทัยทาละเยเสบยาเลมู อุไนชโลกระอบายมวยเมเมอเมโกชิโกอุจากระอบิรเจซูရှင်พะเกญญีโกเลเวชิโกอุจากระอบจายาอองไลโซบาอูผุเซเมตังกรุณาเนอเปียงเมเปชินเนดัตติเอออุตะเกญ จุยภะเกงโกโยเทวตวอุทัยทาละเยเสบยาเลมุอุไนชโลกระอบายมยัพพิพิผุเซเมตังกรุณาเนอเปียงเมเปชินเนดัตติเอออุตะเกง จุยภะเกงโกโยเทวตวอุทัยทาละเยเสบยาเลมุอุไนชโลกระอบายมยัพพิพิอาลองกระอไลจาเจซูจีมาละเดมิบานะบะเยขงโนเจซูโดริโกอายุปิบิรอปิมามิเกตะมะเนหาวงะอะปิเดเนหาวมาเวเนเยปาโร
Nidego Bamalavasi Nero Lu Sidega Ayomu Bido Garoba Ame Mashide Bogore Ame Yekonego Yiman Bido Ala Gudore Bu Amya Be Weba Dashi Tin Shashi Jare Miba Rego Along Daru Damidoga Ame Nebada De Gudo Ame Shidong Ya On You Ape Nebada De Gudore Ape Shidong Ya On You Ba Gamagong a Jamadinlo, do a beer, go a beer, Naji Sayarego, Bama Madriva, Ned, or Bello, a me, Mupi, Nene, a meha, a mewa, a meha, a peha, Bello, a pe, Mupi, Nene, a beer, Mamie, Ma, Ned, or the Boba Jare Mola, eh, like Najame, no, Tasso in Pomo, and Daru Covare, Savo Daima, a pe, Ni Biaya. Abu Laibia, we the Nigarine, Luraima, a me, Shijavare, Luraima, a me, Meshibula. Maye maya behe, litwe jao, Adiacha, a pe, Madi dauma, a me, Roshide, ya. Chidara, we gay, Bidaza, a mele, a me, vave, a jaundaya, a chim, where the rounds are a mele, a me, vave. A jui jui lare, sirema amele amevave, tadami rui jitwa zero lu siwa atwe rui, sen shui beremya emye gane, nguida amwe pe naima ame mahobavu. Jaina ne de edwin leke lu e nizaya, tupe lu bige vadi. A yohe tabezi we, tame ye aduru, thou by mao dole aduru, chenau meshi, chonze ya sao meshi, ke ace ya piale meshi lo, chingo dwelu aduru, chabogo dwelu aduru, abogo miawe kanza, dokago bomo linese, bienya amwe mwe dole a meha, a meva vele a peha. Pelu ape miuwe pibi ape ha ape ve ame ha ame ve a chaundaya a che muelu daraunza ame ve pibi a jwe jwe lare zirema ame ve pibi Prayta ji yosa aso pireza ame ve pibi Prayta ji ame go api maten lai ba ne ame ye nalou na re ma le na chi swa ne ta li re tami li re a jwe me yao de ge lu la miao se bo yen a dwe tu ye bawa yi go tari biro Pradaji, Pawaji, Pisa Bido, Tatamigo, Luchi Gayare, Miganile, Logama, Amyajiva, Amedida Bo, Amedida Bo, Madali Chilaye, Madamili Chilaye, Duru Amiga, Makonda Lu Sara, Pitasa Mare, Pioma, Amedida Bo, Pemadi Veshi Male, Tavime, Now the Chain, Adida de Yare, Shido. Jinna dade, nalunane, kanza mile de, chema, nada nada mire, amigo, quenot naima leme, daro de miro ye, ame ye bawa, gamagong, a chiam malare, a kajaro, pidesa ma bawago, yaukea vare, daro de miro ye, daro de miro she ye, mio dui biro, dada mi, pinya daji pipo ye, luo le dinebo ye, bawa yendi naimo ye, ame ye bawa yego, jinni biro, Taro Tamiro Adwe Ami Bawa Dariga Yaraba Taro Tamiro Ye Sobido Nalunda Ma Brida Ye Madan Kabi Totage Raba Ya Darigo Mi On Chisama Tajam Brida Ye Do Ye Amiga Binya Madade Dodu Maji Sobido Le Timadiva Ne Ah Se Yong Sayade Hen Yuat De Maji Sobido Le Timadiva Ne Yoji Gale Chen Chen Ten Ten Ayo Sozo Moso Maji Sobido Le Brida Ye Timadila Ba Ne Nalunaga Manunya Mu Nalunaga Yoma Soba Bonza and Mumu, Bawabi, Echinidi, Magonglo, Dada Midi, Dwe, Nimu, Sone, Loga, and Dream with Song Shao Kejayarawa, Edo Bellu, a me, Mube, Pinini, a Yuma, Ibe, Pinini, a meha, a me, Vave, a peha, a pe, Vave, Dajang Lee. Sabu daima apyeni biaya ye, abu lai piawe, the Nigarine, Luraima, a me, Shijaware. Maye maya behe li re jao Adiacha api mati dauma Amiro shire vya Chidara wege Pidaza amele amevave
Ajaun daya achi mwe dhraunza amile amivave. Ajui jwe lare zire ma amile amivave. Tadami rwe jidwa zero lo siwa antwe rwe. Seishwe paramya emye gane. Mwira amwe pe naima amimau bavu. Jaina ne de edwin leke lo e nizaya. Tupe lo bige vadi. Uzenu ye. Jang anapha nama jujo de lede shi. Eri jujo de lede ma breda ye. Moga le obi de lea de lede. Tadami re muitaraga don le ya. Oh. Clearly, a needle, Mibaga, Asia, Meshihu. Duruga, no do tilo. Tata me lady go, Besozo Galate, the best of Galina, Chen Yam Belo. Go to Bomaba, go, I go, Lagalate by Nilo, Mibarega. Oh, Jesus, Mibaya, Meda, Jena, Diari, Tata me do, Adwe, Asia, Nizaya, Pay Baby, Duruga, no do tying Nai. Oh, Besozo Galina. The vessel galine, Chingai ma solo, Yambido, Nishare, Pagan lo de Bogua, Nema, Alo to Aloaro, Emo Jalo, Jizan, Jizan, Dajongli, Nia Tangi, Leve, Dada Miro, Adwe, Dubello, Bigi Avadi, Chosao Meshi, King Azea Pia Meshi Lo, Breda Ye, Duroye, Pawari, Tata Miri, Adwe, Biso Yen, Bio Sobido, Do bello bigi vadi, a yo in the bezi wing. Tame ye a doodle, thou buy mount dole a doodle, chenau meshi, chose ya sound meshi, ke eze ya piale meshilo, chingo duelu a doodle, jabogo duelu a doodle, abogo miawe kanza, do cargo bomo linese, binya amwe mwe dole a meha, a mevawe li a peha. A pevaveli, gobo, a me lauchen nine, do me a she along. A pe lauchen nine, do she along. Mashi woo, dajang, bayashin, goromia, galuda, bimpin, lingaza. Yama, he didn't do need it, me banabaro go. Don't me the Adinian, she jarred, lay my yaja, she jarred, that on the mimia do the wonder tatoma, beyond your mango lay your way. Garomia, no less so, moga, sheko, buzoro, muja, go ya the dee. Miba ye meda, a jena bong ye de garo, luda mesodane, the lesson begin ye leve. Oh, gumuita, tatami boma, jena laida, alum breda ye, no, miamma, chiji like bo, no, noama yiga, noali mui, the go long shane yet be, miamma yiga, mienly mui, the go long shane yet be, quema yiga, quilidi mui, jauma yiga, jong lidi mui, oh, breda ye, miasi de miauna jibi, oh. Kuima yi de gong. Angel, angel, asa lady, light ha. Asa lady, light ha, bido. No, one by ji, be on de la. Kli lady, do ye. Kuida lady, she yaw de a kajado, ma. No, to bido, an jui. Mimura lady, ku bio biame. Kuima yi de gong. Angel, angel, asa lady, let saye madagani. Jena mu, machide, luda de ga. No, di. Asa lan share di kuima yigo, tane lan pao. Ero breda ji, taga, homa, paima, toa sai. Erima kuima yiga, datan lane, duiriga, sese, yo, bido, dan, bido, bisha. Be bida le suro, tu tata mili di, si de nia, bida. E tu tata mili di, si le yao yo, datan ya yine, duiriga. Sese yo jabi, erima breda ji, to ambido, kalili di gu, juida, kalili di ga, no shama sada di de a usoro, migin, kuima ji, no anjuida li di gu, yam yadale, amili di yambido, sani laida, eraguli, kuima ji ga chi, bido, duye, nalona, kanzaje, breda ji, miawe, kanzara, chi bido, mama tata ya jine, diaro me, no so much in gada li di, namwe dagede, no naye yendu li di, saja bazi, Bido, Erilo, Tatami, Bo, Chuimwe, Buzu, Sound Shout, the PD Lady Neve, Taran Yajigo, Miakwe, Bu, B, Duiriga, Lono, Pang, and Leja, B, this Hong Dwarevia, Miva, yet Meda, Dea, Breda, Yabedu, yet Meda, Dea Valley,
ထားကြောင့်မလို့ပရိသတ်ပေါင်းသူတော်ကောင်းတို့သိပြီးတော့တဏှာစရာကောင်းနေဒါရဝဆိုတာကိုကတဏှာမှာအဲဒါကြောင့်ပရိသတ်ကြီးအင်ဂျိုအင်ဂျာလာပြီးတော့စားတောက်ကြတယ်တလိမ့်ဆန်လေးတွေကိုကျင်နာမေတ္တာတရားတွေနဲ့ပရိသတ်ကြီးကျွေးမွေးလိုက်စမ်းမှာသူတို့မှလည်းပဲသားလေးတွေရှိတယ်သမီးလေးတွေရှိတယ်ရင်သွေးလေးတွေရှိတယ်အဲ့ဒီအတွက်သူတို့ရှာကြံနေရတာပါမညရလားအဲ့တော့တလိမ့်ဆန်မိခင်တွေလည်းပဲအကျဉ
မိเนาะအဲ့ဒါမြင်းမကြီးနဲ့เนาะအဲ့ဒါသူမွေးထားတဲ့เนาะမြင်းသားအမိနှစ်ကောင်အရွယ်ရောက်လာပြီဆိုတော့ဒီမှာအမွေးကလည်းပဲတူတယ်အယောင်ကလည်းတူတယ်အရွယ်ကလည်းတူတယ်ဆိုတော့ဒီမြင်းသားအမိနှစ်ကောင်ဟာတမန်ကြည့်ရင်ဘယ်မြင်းကအမိဘယ်မြင်းကသမီးဆိုတာခွဲခြားလို့မရဘူးတမန်ကြည့်ရင်ခွဲလို့မရဘူးအဲ့ဒီမြင်းမကြီးနဲ့ဟလာသူ့ရဲ့เนาะမြင်းသားအမိနှစ်ကောင်ကိုဘရင်ရှေးမောင်ရောက်ခေါ်လာပြီးတဲ့အခါကျတော့ဒီမှာအရှင်မင်းကြီးဟောဒီမြင်းမကြီးနဲ့เนาะသူ့ရဲ့เนาะသမီးမြင်းသားမိနှစ်ကောင်ပါဖရာအဲ့ဒါအရွယ်ကလည်းတူတန်တန်မာမာနဲ့အယောင်ကလည်းတူအမွေအတောင်လေးကလည်းတူအင်းတာမန်ကြည့်မြင်တော့မခွဲခြားနိုင်ဘူးဟဲ့မင်းကြီးမြဘယ်ဟာကအမေလဲဘယ်ဟာကသမီးလဲမေးကြည့်တယ်ပရိသတ်ကြီးမခွဲနိုင်ဘူးဖြစ်နေတယ်ဒီမြင်းကအမေလားဒီမြင်းကသမီးလားမခွဲနိုင်ဘူးဖြစ်နေတယ်ဒါနဲ့ဟဲ့ဒီမြင်းသားအမိလည်းပြောသေးတယ်ဘယ်ဟာအမိလဲဘယ်ဟာသမီးလဲကွာငါ့ကိုခွဲခြားပြီးပြောကြစမ်းမအောင်ဆိုတော့ပရိသတ်ကြီးဘယ်သူမှမခွဲနိုင်ဘူးနောက်တော့ပညာရှိအမတ်ကြီးတယောက်ကမိဘရဲ့မေတ္တာတရားနားလေတဲ့အခါကျတော့မှန်လားပါဘုရားကျွန်တော်မျိုးကြီးခွဲခြားပြပါမယ်ဘုရားဟဲ့မောင်မင်းမင်းဘယ်လိုခွဲမလဲပြောစမ်းအယောင်ကလည်းတူအရွယ်ကလည်းတူတန်မာတာလည်းအတူတူပဲဖြစ်နေတယ်မှန်လားပါဘုရားလွဲပါတယ်ဘုရားလွဲပါတယ်ဘုရားမိဘရဲ့မေတ္တာတရားဆိုတာလူသားတွေမဆိုထားနဲ့တိရိစ္ဆာန်တွေမှလည်းရှိပါတယ်ဘုရားကျွန်တော်မျိုးကြီးခွဲခြားပြပါမယ်ဆိုပြီးတော့ကိုင်ဘရင်ရှေ့မှာတဲ့မြက်တထုံးယူပြီးချကျွေးလိုက်တယ်ချကျွေးလိုက်တော့ပရိသတ်ကြီးမိခင်မြင်းမကြီးကမစားဘူးဗျာသမီးဖြစ်တဲ့မြင်းကတော့အာဘတရားစားပဲမိခင်မြင်းမကြီးကတော့ပရိသတ်ကြီးမစားဘူးအဲ့ဒါနော်သူ့ရဲ့သမီးလေးပဲကိုလေးမြထုံးကြီးကိုနှုတ်သီးနဲ့တွန်းတွန်းပေးတာတွန်းတွန်းပေးတာသမီးကတော့စားတာပဲဝါတာပဲအခုသမီးတွေကရောဘယ်လိုလဲစားတာပဲဝါတာပဲလားမလုပ်ပါနဲ့နော်တတန်းအတိုင်းဆိုရင်အမေတို့ကနော်အရင်သေးကြရမှာပါအေးအဲ့ဒါကြောင့်မလို့အမေကိုအလှည့်ပေးလိုက်ပါအခုဒီမှာပြိတ္တာချင်းကြီးအမေမြင်းမကြီးကမစားဘူးနော်အဲ့ဒါသမီးမြင်းမကပဲစားတာဗျအဲ့ဒီမှာပညာရှိအမကြီးကနေခွဲခြားပြီးမိဘမေတ္တာနဲ့ခွဲပြလိုက်တာမှန်လားပါဗျာဟောဒီမှာမြက်ထုံးကိုမစားဘဲနဲ့နော်ညာတာပြီးတော့နှုတ်သီးနဲ့ထိုးထိုးပြီးတော့ကျွေးနေတာကမိခင်မြင်းမကြီးပါဗျာဟိုဘက်ကအမေအတွက်ဆိုပြီးမညာပဲနဲ့เนาะအဲ့ဒါအားရပါရစားနေတာကသမီးပါဖေ။ဒါတော့ပဲပြောပါမယ်တောင်းကြငါအများရွက်ပြောနေသလားလို့ထင်းနေမှာဆိုလို့เนาะမအေးနဲ့သမီးပြိတ္တကြီးအမေကစားရလားမစားဘူးเนาะအဲ့ဒါကြောင့်တလိ္ဆန်တို့ရဲ့လောကမှာလည်းပဲမိခင်ရဲ့မေတ္တာကမထင်ရှားဘူးလားထင်ရှားတယ်အဲ့ဒါကြောင့်မိဘရဲ့မေတ္တာဆိုတာမထင်မဲ့မြင်မလုံးလိုက်ပါနဲ့ကောင်းပြီရာဇဝင်တဲ့ကနေပြီးတော့မတ်တမ်းတင်ပြရစေအောင်ပြိဋ္ဌာကြီးရာဇဝင်တဲ့ကနေပြီးတော့မတ်တမ်းတင်ပြเสียရလေရှိတယ်။တမိုင်းတဲ့ကအာတော့ကစစ်ဘရင်ပွဲစဉ်၌အနိုင်တိုက်ခဲ့ရာယောင်းနေစနဘုတ်ကတောသူမှတားမိခင်အရှင်မင်းကြီးရဲ့တတ်တော်သားလက်ချက်နဲ့ကျွန်တော်မျိုးမရဲ့သားကလေးအသက်ထွက်ခဲ့ရပါပြီဖရာလို့မျက်ရည်ဆက်လက်နဲ့ရှောက်ထားငမိုက်သားကိုတွေ့အောင်ရှာလက်စားတာခြေပြီးတော့ယော့တန်လျက်ဆိုပြီးတော့အာတော့ကဘရင်မင်းကြီးကနေပြီးတော့အဲ့ဒီလိုအမိန့်တော်များပေးခဲ့ဘူးတည်းမိခင်ချင်းစာနာတရခန်ကိုတွေ့ပါလျက်သူ့အသက်သာသူစီရင်ကြည်ကွဲပွဲဖြစ်အင်ကြောင့်ဒီကနေ့ကစသားရေမသိစေရဒီကနေ့ကစသားရေမသိစေရထူးခြားလာသည့်အမိန့်တော်အတ္တမစစ်ပွဲတွေအကုန်လုံးရက်ဓမ္မစစ်ပွဲတွေအဖြစ်ပြောင်းလဲပြီးတော့ပြစ်ခဲ့တာ။အော်အညာတရမိခင်တယောက်ရဲ့မေတ္တာစွမ်းအားပါလားလို့သမိုင်းတစ်ခေတ်မှာ
ရာဇဝင်မှာပရိသတ်ရေစတင်ခဲ့ပါလေဖြစ်ရကလေးကပရိသတ်ရေဒီလိုပါအာတော်ကမင်းကြီးရဲ့လက်ထက်တုန်းကအာတော်ကဘယင်မင်းကြီးကြွလာမဲ့လမ်းကိုတိုင်းသူပြည်သားလူအများခံစားရမရဲအဲ့ဒီမှာပရိသတ်ကြီးရဲ့တတ်တော်သားတွေကအမိန့်ထုတ်ပြီးတော့ဘယင်ကြီးလာမယ်လားအားလုံးတော့ထွက်ပြီးတော့ကြိုးစိုးရမယ်ခါစားရမယ်အတန်မထွက်ရဘူးတိတ်ဆိတ်ငြိမ်သက်ပြီးတော့နေရမယ်အမိန့်တော်ဆိုပြီးတော့အမိန့်ထုတ်တာအဲ့ဒီမှာပရိသတ်ကြီးရေတိုးသူမှရင်ခွင်ပိုက်သားလေးကိုပွေပြီးအော်သူလည်းပဲကိုယ်ကွယ်မရှိတဲ့အခါထွက်ကြိုရမယ်ဆိုတော့ထွက်ကြိုတာပေါ့အလုံးတိတ်ဆိတ်ငြိမ်သက်ပြီးနေရမယ်ဆိုပြီးအမိန့်ထုတ်တာရင်ခွင်ထဲကကလေးကနှုတ်စာတော့ထပြီးတော့ငိုတဲ့အခါကျတော့ကလေးတန်လည်းကြာရောဟာအာနာပိစံအာနရှံဆိုပြီးပရိသတ်ရဲ့သာသမီချင်းကိုချင်းမဆာနာနော်ဆူရမလားကလေးငိုတန်ကြားရပါမလားဆိုပြီးရရဆက်ဆက်မိခင်ရဲ့နော်ရင်ခွင်ထဲကကလေးကိုဆွဲထုတ်ပြီးအဲ့ဒီဘရင်တတ်တော်သားကတပ်ပစ်လိုက်တဲ့ပရိသတ်ရဲ့အဲ့တော့မိခင်ကလေတော်သူမှာအင်ညတရမိခင်တယောက်သာသမီထီတော့မခံနိုင်ဘူးဒီမှာပရိသတ်ကြီးရေအလွန်ယိုးသားတဲ့မိခင်ဟာစိတ်သစ်မလို့မန်ဖီလာပြီစိတ်သစ်မစိတ်မျိုးဝင်လာပြီငါသားကိုတတ်တဲ့ဒင်းမင်းကိုလည်းငါအရှင်မထားဘူးဘယင်မင်းတရားကြီးလာလို့ရှိရင်တော့တင်ပြတော်ဦးတင်ပြီးမင်းကိုငါပြန်တတ်မယ်စိတ်သစ်မစိတ်ဝင်လာပြီပေါ့အဲ့ဒါနဲ့ပရိသတ်ကြီးဘယင်ကြီးအလာကိုစောင့်ဆိုင်လို့နေတယ်ဘယင်ကြီးအလာကိုစောင့်ဆိုင်ပြီးတော့ဟာလာနေရင်ကနေဘယင်ကြီးလည်းကြွလာရောအရှင်မင်းကြီးရဲ့တတ်တော်သားလက်ချက်နဲ့ကျွန်တော်မျိုးမရဲ့ချက်လာစွာတော့တားကလေးအသက်ထွက်ခဲ့ရပါပြီဖရာလို့မြင်းကြီးဆက်လက်နဲ့ရှောင်ထားပါပြီဒီမှာအာတော်ကဘယင်ကြီးကနေပြီးတော့ဟဲ့ဒီဟာလာတော်သူမှပြောတာအမှန်ပဲလားမှန်လားပါအမှန်ပဲဖရာဟာထာလို့ဆိုလို့ရှိရင်မင်းတို့ကကိုချင်းမဆာနာပဲကိုကွယ်သူ့ရဲ့ရင်သွေးငယ်ကလေးအသက်ခံရတာဘယ်မဖြစ်တဲ့ကိစ္စပဲကွာအဲ့တော့နောင်ဒီလိုတွေထပ်ဖြစ်နေလို့ရှိရင်တော့အားလုံးမိခင်နေတော့နှလုံးသားချီကွဲရချည်ရဲ့ကဲဒီလောက်တောင်အသိဉာဏ်မဲ့တဲ့ငမိုက်သားဒီငမိုက်သားကိုတွေ့အောင်ရှာလက်စားတာခြေပေရော့ဟဲ့တော်သူမရော့တန်လျက်ဘယင်ကြီးကသူ့ကိုင်းနဲ့တန်လျက်ကိုပေးပြီးတော့ပြန်ပြီးတတ်ခိုင်းလိုက်တဲ့ဗျာအဲ့ဒီတော့တန်လျက်လက်ထဲရပြီအမိန်တော်ကြီးရပြီအမိန်တော်ကြီးကြပြီအဲ့ဒီတော့ငါရဲ့ရင်သွေးငယ်ကိုကိုချင်းမဆာမနာတတ်ခဲ့တယ်တတ်တော်သားလာခဲ့သန်းဆိုပြီးပရိသတ်ကြီးရေဒူးတုပ်လို့ခါစားလက်ကိုနောက်ပြစ်ဇက်စင်းလို့ပေးจิตင်းမှလို့မန်ဖီနေတဲ့သားစိတ်ကြောင့်ယောသားတဲ့မိခင်ဟာတန်းအတွက်လက်စားချေမယ်ဆိုတဲ့စိတ်နဲ့ဟောရီတတ်တော်သားကိုလေဇက်စင်းပြီးတန်လျက်ကိုမြောက်လွှဲပြီးတော့ခုံမယ်ဆိုတဲ့အလုံးဖြတ်ခနဲဆိုပရိသတ်ရဲ့မိခင်စိတ်ကဝင်လာတယ်အလုံးငါမားတော့မှာပါလားငါမားတော့မှာပါလားကြည်စံငါသားလေးတည်တော်ငါရဲ့နှလုံးသားတွေတစစီကြေကွဲလောက်အောင်ခံစားရတယ်အေး तू အသိဉာဏ်မရှိလို့ငါသားလေးကိုတတ်ပေမယ်လို့သူ့မှာအမေရှိတယ်ဟောရီတတ်တော်သားမှာအမေရှိတယ်သူ့မှာလည်းအမေရှိတယ်ငါကတတ်လိုက်လို့ရှိရင်ဟောရီတတ်တော်သားရဲ့အမေဟာငါသားလေးတည်တော်ငါခံစားရတယ်လို့ဒီရဲ့အမေလည်းပဲနှလုံးသားတွေတစစီကြေကွဲလို့ခံစားရမှာပါလားငါမိခင်ချင်းကိုချင်းစာမဖြစ်မယ်အဲ့ဒီမှာပရိသတ်ရေချက်သစ်မလို့မန်ဖီနေတဲ့မိခင်ဟာမိခင်တို့ရဲ့အင်မတန်နူးညံ့တဲ့စိတ်ကတတိဝင်လာပြီးတော့မိခင်ချင်းစာနာတရခံကိုတွေ့ပါလျက်ကဲနဲ့ငါမတတ်တော့ဘူးငါမတတ်တော့ဘူးဆိုပြီးတော့ငါသားလေးမရှိတဲ့ဘဝမှာလည်းပဲငါသည်အသက်နှလုံးနေတစစီကြေကွဲလို့ရှစ်ဆက်ပြီးတော့အသက်မရှင်ခြင်းတော့ပါဘူးနောင်တော့အခါမှတောသူမှမိခင်တယောက်ရဲ့တမိုင်းမှတ်တမ်းကပီးတင်ခဲ့ပဲဆိုပြီးပရိသတ်ကြီးကိုချင်းစာတရားကိုလက်တွေ့ဖော်ပြမယ်ဆိုပြီးအာနာသာကိုတတ်တော်သားကိုမတတ်တော့ပဲနဲ့မြောက်လိုက်တဲ့တန်လျက်ဟာဟိုးဆက်စင်းပေးနေတဲ့တတ်တော်သားဘော်ကိုမရောက်တော့ပဲနဲ့သူ့ဘိုက်သူတခါတဲ့ပရိသတ်ကြီးတန်လျက်နဲ့ထိုးလိုက်ပါတော့တဲ့ဗျာ
ဒီတော့မှကြည်နေတဲ့ပရိသတ်ကြီးအကုန်လုံးကဟဲခလေးမဟဲခလေးမဘယ်လိုဖြစ်တာတုန်းဘယ်လိုဖြစ်တာတုန်းကြီးစန်းကြီးစန်းစောစောကတော့ဆင်ဖမ်းမယ်ကြဖမ်းမယ်တတ်မယ်ဖြတ်မယ်တကယ်ကဲနဲ့ယခုကြီးစန်းကြီးစန်းတန်လျက်လဲရရောဘယ်နဲ့ကြောင့်ကိုကိုကိုအဆုံးစီရင်လိုက်တာလဲဒီတော့မှတန်လျက်တန်းလန်းနေနော်အဲ့ဒီမှာမိခင်တို့ရဲ့မေတ္တာတရားကိုသူပြောသွားပါတယ်။အိုးပြည်သူပြည်သားအပေါင်းတို့လောကမှာလေမိခင်တို့ရဲ့စိတ်ဓာတ်ဆိုတာအင်မတန်မှအနုညံ့ပါတယ်။ကျမသားလေးတည်တော့ကျမရဲ့အသက်နှလုံးတွေတစန်းစီကြည်ကွဲလောက်အောင်ခံစားရပါတယ်။ဒါကြောင့်မို့လို့ကျမလည်းချက်သိမှလိုမှန်ဖီပြီးအသီးစားသီစီရမယ်ဆိုပြီးတော့မှန်တက်ခဲ့ပါတယ်။ဒါပေမဲ့လို့တတ်ခွင့်လဲကြုံရောကျမမိခင်စိတ်ဝင်သွားတယ်။မိခင်စိတ်ကိုကြီးစာနာပြီးတော့အကယ်၍ဒီတတ်တော်သားကိုတတ်လိုက်ရင်သူ့ရဲ့အမေလည်းပဲကျမလို့အသက်နှလုံးတွေတစစီကြေကွဲစွာခံစားရမှာပါလားအဲ့ဒါကိုကျမမလိုလားဘူးဒါကြောင့်မိမချင်းမိခင်ချင်းကိုချင်းစာနာပြီးတော့ကျမလေးသူ့ကိုမတတ်တော်ပဲနဲ့ကျမသားလေးလည်းမရှိတော့တဲ့ဘဝမှာကိုကိုကိုပဲအဆုံးစီရင်လိုက်ပါတော့တယ်အဲ့ဒါမိခင်မေတ္တာတရားကိုကိုချင်းစာပြီးတော့မတတ်ဖဲနဲ့တတ်ခွင့်ကြုံမှလျက်ကဲနဲ့မိဘတို့ရဲ့မေတ္တာတရားကိုတက်တည်ပြခဲ့တာပါဆိုပြီးပရိသတ်ကြီးရေအဲ့ဒီလိုလျှောက်ထားသွားပါတည်းဒီတော့မှဘယင်မင်းတရားကြီးနဲ့တကွာတိုင်းသူပြည်သားတွေအကုန်လုံးကလည်းပဲဩမိခင်တို့ရဲ့စိတ်ထားဟာအင်မတန်မှအနုညာလိုက်တာဆိုပြီးတော့အာတော့ကဘယင်ကြီးလည်းပရိသတ်ကြီးရေစဉ်းစားမိတော့ပါဘာစဉ်းစားမိတယ်လဲဆိုတော့အာတော့ကဘယင်ကြီးရဲ့အကြောင်းဦးဇင်းတို့တိချာတရားတပုတ်နာမည်နဲ့ဟောထားတာရှိတယ်เนาะအဲ့ဒါတွေကိုအသာထားနည်းနည်းလေးယူပြောမယ်အာတော့ကဘယင်ကြီးထီးနှံရဖို့အတွက်စစ်ခင်းခဲ့ရတာ၄နှစ်အဲ့ဒီ၄နှစ်အတွင်းမှာတတ်ခဲ့ရတာတွေအများကြီးဒါတွေကိုသူပြန်စဉ်းစားမိတယ်ကြီးစံတည်သွားတဲ့သူတွေတည်သွားတဲ့သူတွေကအုတ်ချမ်းမြက်ပေါက်မဟုတ်ဘူးအမေရီအမေရီအမေရီရှိတယ်ငါတန်းလိုက်လို့တည်သွားတဲ့သူတွေရဲ့မိခင်နေယခုကြည်စံတော်သူမှမိခင်သမိုင်းတွင်အောင်ငါကိုလျှောက်ထားသွားတယ်လို့ဘလောက်များအသက်နှလုံးတွေတစားစီခြေကွဲသွားအောင်ခံစားရမလဲအဲ့ဒါကိုပရိသတ်ရဲ့အာတော့ကဘယင်ကြီးစဉ်းစားမိသွားပြီအဲ့ဒါကြောင့်မလို့ဘယင်ကြီးကလည်းပဲကဲအမိန်တော်တွေပြောင်းမယ်ဆိုပြီးပရိသတ်ကြီးရေအဓမ္မစစ်ပွဲတွေအကုန်လုံးရက်ဓမ္မစစ်ပွဲအဖြစ်နဲ့ပြောင်းလဲအားလုံးမိခင်တွေစိတ်ချမ်းသာဖို့ရန်အတွက်အမေတို့မွေးတဲ့သားသမီးတွေကိုဒီကနေ့ကစမတီစေရဆိုတဲ့အမိန်တော်ကြီးထုတ်နိုင်ခဲ့ပါတည်းဗျာအဲ့ဒါကိုပရိသတ်ကြီးရေမှတ်တမ်းတင်ထားတာသမိုင်းတည်းကအာတော့ကစစ်ဘရင်ပွဲစဉ်တိုင်းအနိုင်တိုက်ခဲ့ရာရောင်ငယ်စနဘုတ်ကတော်သူမှအသားမိခင်အရှင်မင်းကြီးရဲ့တတ်တော်သားလက်ချက်နဲ့ကျွန်တော်မျိုးမရဲ့ตาကလေးအသက်ထွက်ကြရပါပြီအဲဒီလိုမျက်ရည်ဆက်လက်နဲ့လျှောက်ထားဘယင်းကြီးကအမိန်တော်များခြားထားငမိုက်သားကိုတွေ့အောင်ရှာလက်စားသာခြေပြီးတော့ယော့တန်လျက်အဲ့ဒီလိုအခွင့်ပေးတော်လည်းပဲမိခင်ချင်းအစာနာတရခံကိုတွေ့ပါလျက်ကဲနဲ့သူ့အသက်သာသူစီရင်ကြေကွဲပွဲဖြစ်ရင်ကြောင့်သားရေမသေးစေရဒီကနေ့ကစပြီးအမေရဲ့သားရေမသေးစေရအမေရဲ့သမီးရေမသေးစေရထူးခြားလာသည့်အမိန်တော်အဓမ္မစစ်ပွဲတွေအကုန်လုံးရက်ဓမ္မစစ်ပွဲတွေအပြည့်ပြောင်းလဲပြီးတော့ပြစ်ခဲ့တာဩအင်ညတရတော်သူမိခင်တယောက်ရဲ့မေတ္တာအစွမ်းပကားတွေပါလားကေပရိဒါယေမိဘရဲ့မေတ္တာစွမ်းအားတွေကြောင့်အဲ့ဒီလိုအသက်ပေါင်းများစွာချမ်းသာရရခဲ့ဘူးတဲ့ဗျာဒါကြောင့်အမေတို့ရဲ့မေတ္တာတရားတွေကိုမထိမဲမြင်လေးများသွားပြီးတော့ပရိဒါယေမလုံလိုက်ပါနဲ့ပြန်မပြောပါနဲ့ပြုစုပါလှုပ်ကြွေးပါတန်ဖိုးကြီးမှမိဘနှစ်ပါးရဲ့တန်ဖိုးတွေဟာပရိဒါကြီးဘလောက်ပြောပြောဘလောက်ဟောဟောဂုံနိုင်ပွဲရှိပါမလားဒါကြောင့်လေအမေမွေးပေးလိုက်တဲ့သားတို့သမီးတို့ကလည်းပဲတို့များရဲ့ဘဝမှာလည်းပဲအမေကျေနပ်အောင်အဖေကျေနပ်အောင်အမေအဖေတို့မွေးရကြုံနပ်အောင်ဂုံတိတ်ခါရှိတဲ့လက်တစုံဖြင့်မိဘကိုပြန်လဲပြုစုလှုပ်ကြွေးပူဇော်နိုင်ကြဖို့ရန်အတွက်ဘုရားရှင်ကိုယ်တော်မြတ်ကတုံမေးသင်သားကောင်းသမီးများတို့သည်ဝန္တထန်သုံးပါပြောင်းပြော့မှန်ကိုလျော့၍ကတော်မြတ်တို့လက်ဆုံးမူကရှ िख ိုးပူဇော်တော်မူကြကုန်ရသည်
Kay solaisa ma mieru yeru leru bama. Miva na ba lo juya sha. Yahan pise lu pise gwen. Miva na ba lo juya de mare. Mieru yeru leru bama. Miva na ba lo juya sha. Yahan pise lu pise gwen. Miva na ba lo juya de mare. Do be down zuwa, dying down yigo monomari, yawe mecha, nanga yachan, dying the bama la bido, logain santa bido, neja yara, e edima, a me go jesu, san naibo, a pe go jesu, san naibo, so bido, jiwe bido, no go a logo le juza, jama ego le kayu sai, magamo doza rai de go le malone, a me jena de, a pe jena de, dagon the mimia de pi on juzava. Tama dali emiru biruga, muya juna biru, madaga belaupu lai dang, admiga belaupu lai da subiru, wanda bidirine, ala eindagama, juare ma, mure ma, lebi jualu, chuno daga pura bia, chuno demiga pura bia, subi predae, amiru a biru, a pium de che, mabia basi, ne, lo juido mujava, buzuro mujava, dazo ye go a duel leve, kuba wat de shalom leve, as in biva late man. Nale Javi no. Maybe go be tired, rather me mute, my pit de mu, my pit bazi ne. Piome suing, breda ji, Piosia dega, miva meta deaga, mako nine boo. Piojanali de cushi de breda ji, Biolo Yaramala. Eh, breda ji, piome, no. Tada yazaway nega mobu, bombi nega mobu. Let do it, let do it. Let do it later cool out, Biobia chene. Let we go, a me, a pay, a dali, a meet that suli, don't yell, Pawali, the cool, nigger, bo. Eddie, my brother, ye. Pagin ye ga. Dali, a you and my yaw digging, my quell on daughter, me game, mozo, my ye ga. Seven, gomo, dillo. Dali, go, lula, yaw, on, juige, yawavi. Kaliliga, you am a yaudi, who say on Biana, say on Biana, Romali, Nadali, no Sanevi, Nadali, Sani, Romave, Sobido, Amiga, Sivali, Kamoga, Chalu, Dali, go to Shushu, Kong Nalu, Bredaji, Eri Luna, Dali Guli, Shingunema, Twipa, Bido, Nadai Gi, Layano, Ami Akuama, Akuro, Amiga Tao, Lujima, Nadam Mabune, Mimpi, Mashido, Vimele, Mabune, Amidia, Lunshide, Amidia, Lunshide, Bredaji, Dali Guji, Bido Lee. ချစ်လို့မဝနန်းလို့မဝနဲ့လေသူသားလေးကိုရင်ခွင်ထဲမှာထဲပြီးတော့ပကလေးလွဲတယ်လို့ပေါ့အဲ့ဒီလိုလေးရိန်ထိုးပြီးတော့သားလေးကိုတချင်းဆိုးပြီးတော့တိတ်နေလိုက်တာသားလေးမျက်နာကိုကြည့်ပြီးအော်အဖေမရှိတော့တဲ့သားအဖေတည်သွားတော့မိခင်မဟုတ်ဆုံးမကြီးရဲ့သားသားလေးကမျက်လုံးလေးမေးပြီးတော့အိတ်ချင်နေပြီးအမေကသားကိုကြည့်ပြီးတယောက်ထဲနှလုံးသားနဲ့ရင်းပြီးစကားတွေပြော ငါသားရဲ့မပူပါနဲ့သားရဲ့သားလေးရဲ့ဘဝအမေပညာတတ်ကြီးဖြစ်အောင်အမေတာဝန်ယူပါတယ်သားရဲ့အမေလေးသားအတွက်အသက်ရှင်နေအောင်မှာပါသားရဲ့မင်းအဖေကတော့ကုသိုလ်ကံနဲရှာတော့လူလောကကြီးကိုစွန့်ခွာလို့အမေနဲ့သားကိုပြစ်ထားခဲ့ပြီဒါပေမဲ့ငါသားလေးအာမနေနဲ့နော်ဆိုပြီးသားလေးကိုလေးနှစ်ဖူးလေးကိုလက်ကလေးနဲ့ပုတ်ကြည့်လိုက် No, nan like, seven lee, poji like, demale go, bo, bido, amiga, dali go, di, solo, chote, ni share. Oh, oh, ee, oh, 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 ee, oh, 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 ee, oh, mimi. Chida miye da, amiye minga da. Mimi da li na sema, mimi di dan da. Na sen chami e baro, mimi di su cho. O o e e e o. O o e e o. O.
ချင်းမြေပျော်ရွှင်စရာတို့မိသားစုကပါအမီရဲ့ဖီရဲ့သားလေးရဲ့ချစ်လို့မဝနိုင်တဲ့လာမင်းကြီးလိုလာပါတဲ့မိမိချစ်သားငယ်အိုးအိုးအီးအီးဟိုးအိုးအိုးအီးအီးဟိုးအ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 ီးဟိုးတရားချင်းမြေပျော်စရာတို့မိသားစုကပါမခွဲအတူမြဲရှိနေမှာပါဠိရဲ့နဗီမှာဘယ်လိုအကြောင်းတရားရှိစေကွာမိမိဘီကမခွာအမီရဲ့ဖီရဲ့သားလေးရဲ့ချစ်လို့မဝနိုင်တဲ့မခွဲရဲ့အတူမြဲရှိနေမယ်ပါဠိရဲ့နဗီမေဘယ်လိုအကြောင်းတရားရှိစေကွာမိမိဘီကမခွာအမီရဲ့ဖီရဲ့သားလေးရဲ့မခွဲရဲ့အတူမြဲရှိနေမယ်ချစ်သားငယ်လေးအိတ်တော့အကွယ်မိမိချော့သိမ့်မယ်အိုးအိုးအီးအီးအီးဟိုးအိုးအိုးအီးအီးဟိုးအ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 ီးအိုးကလေးကတော့အိတ်သွားပြီပရိသတ်ကြီးလည်းအဲ့အများကုန်မလားမသိပါဘူးဘုလည်းပဲတကယ်ဇံဝင်ပြီးတော့ဆိုနေတာတကယ်ကိုကိုဘအိတ်ချင်သွားတော့တာကြည်စံမိဘရဲ့မေတ္တာတရားတွေစက်သိမ့်တောင်ထတယ်နှလုံးသားနဲ့ယဉ်နေပြီသားလေးကိုကြည်ပြီးတော့သားအဖေမရှိတဲ့သားသားပါမှာအာမငယ်ပါနဲ့သားရဲ့အမေမုတ်ဆိုးမကြီးဈေးပန်ကောင်းပေါ်မှာတင်ပြီးသားလေးအရွယ်ရောက်သည့်အထိသားမျက်နာမငယ်ရအောင်အမေပညာသင်ပေးမှာပေါ့သားရဲ့ဆိုပြီးနှလုံးသားနဲ့ပြိတ္တရေသားလေးရဲ့မျက်နာကိုကြည့်ပြီးအမေလေးမမောနိုင်မပန်းနိုင်ဈေးရောက်ပြီးသားလေးကိုရှာကြွေးခဲ့တာဒီလိုနဲ့ဝင်ငွေအပိုလေးစုထားစုထားသားလေးရှင်ပြုရမယ့်အရွယ်ရောက်တော့လေသားလေးရှင်ပြုပေးကြောင်းထပညာတတ်ကြီးဖြစ်အောင်သင်ပေးဟောပြိတ္တရေသားလေးတောင်မှဘွေးရသွားပြီမြိုင်းတာနော်စောစောကမှရင်ဝင်နဲ့ပွေချော့တော့ရှိတယ်အခုဘွဲရသွားပြီနော်ဘွဲရသွားတဲ့အရွယ်ရောက်ပြီအဲ့တော့ပရိသတ်ကြီးရဲ့သားကလည်းဘွဲရပြီဆိုတော့အမေလည်းပဲအိုးပြီပေါ့အသက်ရွယ်ကြီးပြီပေါ့ဖြည်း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 နဲ့စရာထောင်းပြီပေါ့အဲ့ဒီမှာပရိသတ်ရဲ့သားကဘွဲရပညာတတ်ကြီးဖြစ်လာတော့ပညာစုံလို့အမေစီနော်ရောက်လာပြီမယ်လို့ပညာတင်မကဘူးကျင်ရပါရှာလာခဲ့ပြီပရိသတ်ကြီးပညာတင်ရှာတာလားကျင်ရပါပါမလားဘူးလားကျင်ရပါပါလာခဲ့ပြီအဲ့တော့အမေကလေသားကိုကြည့်ပြီးဩဘာလို့လို့ ਨੇ ငါသားလေးတောင်မှအရွယ်ရောက်တက္ကသိုလ်ကျောင်းကနေပြီးတော့ဘွဲရပညာတတ်ကြီးဖြစ်လို့မဲသားတောင်မှအိမ်အောင်ပြုတော့မှာပါလားအဲ့တော့အမေကလေငါမရှိတဲ့နောက်မှာလဲငါသားလေးသူ့မိသားစုနဲ့သူပြောစရာကဘာလေးငါတို့မိသားစုလေးတီးဆောက်ခဲ့ကြတယ်လို့သားလေးလည်းတီးဆောက်နိုင်ပါစေအမေကျင့်တတ်ပါတယ်သားရဲ့ဆိုပြီးတော့ပြိတ္တရေအဲ့ဒီလိုနဲ့မိသားစုကဘာလေးတခုပြောစရာလေးတီးဆောက်ပြီးတော့နေခဲ့ကြပါတယ်တဲ့ဒါပေမဲ့ပြိတ္တပေါင်းသူတော်ကောင်းတို့မိဘနဲ့သားသမီးကတော့အစဉ်ပြေဤချွေးမှနဲ့ရောက်ခမဆိုတာကတော့ကဘာဥကရေကမပြေတာလားမပြောတာပါဘူးမပြေဘူးတဲ့ဘာဖြစ်လို့မပြေမှန်းလဲမသိဘူးเนาะမသေးခင်လေးနေရတာပြေအောင်နေလိုက်ကြဗျာဘာသူမပြေမပြေเนาะမပြေတာကတော့တော်တော်များများပဲပြေတဲ့သူတွေလည်းရှိတော့ရှိပါတယ်เนาะအခုဒီမှပရိသတ်ကြီးရေချွေးမနဲ့ရောက်ခမအစဉ်ပြေရဲ့လားပရိသတ်ကြီးရောပြေရဲ့လားပြောလေပြောလေဟမ်ပရိသတ်ကြီးရောပြေရဲ့လားမပြောမရစေနဲ့ဖရာပြောကိုမပြောကျင်တော့ပါဘူးဖရာဒီလိုလားဟမ်အေးအဲ့ဒါပြိတ္တရေယခုချွေးမနဲ့သားသမီးအဲရောက်ခမမပြေလဲဘူးမပြေလဲတော့လေမယစကားများသူတို့မှလည်းသားလေးတယောက်မွေးပြီးပြီနော်မုတ်ဆိုးမအမေကြီးကမီးလေးရပြီပေါ့အဲ့ဒီမှာပြိတ္တရေလေမယစကားများအမေကသူ့သားကိုအကဲခတ်ပြီးတော့ချီတယ်ဩသားမျက်နာမကောင်းဘူးစီးပွားရေးများအဆင်မပြေကြဘူးလား
ลิมยามยาสกามยาจัตตะลาบามยาผิดโหลเลยบ่เอ้อเมียก็ปริตัยตูตัดไหนนาเลดิโกลิไอ้มูกิสะอวะวะโกไอ้บ่มาจิตะหยอกโหลคลีแลแท้งไปตะเปียสีแลแล่ไปเนาะอเวแลช่อไปทะเมนแลเฉ็ดไปไว้กูลุบไปพี่รอมะม้อไหนมาบ้านไหนเนี่ยลิฮอดล่ะตูตาอั่วลุบไปยาราตูตาเนี่ยปัดตะพี่รอช่วยมาสุดาแลตะมี้เว้มะลิงามีลิอั่วงาลุบไปยาราโซบิอภวารุมาแลปริตัยตาอัจฉิมีรออเนเดมะม้อไหนมาบ้านไหนเว้ ทีโลเนี่ยหนีล่ะถ้าบิเมปริตตะบองตูรอกองโตช่วยมาลุเตบุคคลกะตะพี้พี้เนี่ยอภวายิกฤษะบาลุบไปได้อาคาจ่อญีญูลาบิเอ้อยောက်จ้าโหเปล่าเลยရှင်းโหฉิโลอยู่ท่าราเนาะอะราရှင်းโหเว้อยู่နိုင်มั้ยရှင်းอเมไม่อยู่နိုင်บุเด้แกเอ้อปริตตะจี้เลยเมยสกามยายันภิยันภิดอกแก้ขัดตัดเดอเมกาติบี သူတို့ဘာကြောင့်ရံဖြစ်တယ်ဆိုတာအမေသိတာပေါ့အမေသိတာပေါ့ဒါနဲ့အမေလဲစဉ်းစားနေတယ်အော်ဒီတိုင်းသာဆိုလို့ချင်းငါသားလေးအိမ်တော်ကြီးအဆင်မပြေဖြစ်ပြီးစိတ်ဆင်းရဲတော့မှာပဲစိတ်ဆင်းရဲတော့မှာပဲငါလဲတနည်းနည်းတော့ကြံမဖြစ်မှာပါလေဆိုပြီးတော့အမေကပြိတ္တာကြီးပေးဆက်ခြင်းနှလုံးသားနဲ့တာသမီစိတ်ချမ်းသာဖို့အရေးကိုအမေတွေးနေပြီ တရက်တော့လင်မယားစကားများနေတာကိုအမေကလေဟာလာဖြတ်သွားရင်မတက်ကနေပြီးတော့ကြားလိုက်ရတယ်ကြားလိုက်တဲ့အတန်ကစီးပွားရေးကြောင့်အခြားသောအကြောင်းကြောင့်မဟုတ်ဘဲနဲ့ဒီအမေကြောင့်ရံဖြစ်နေတယ်ဆိုတာအမေကိုသိသွားပါပြီရှင်းမိန်နဲ့ကျမဆက်ပြီးတော့အတူမနေနိုင်ဘူးရှင်းမိန်ကိုဘိုးဘာရိတ်သားကိုပို့တပတ်အတွင်ပို့ရင်ပို့မပို့လို့ရှင်ရင်ရှင်နဲ့ကျမပြတ်ပြီကဲပရိသတ်ကြီးရေတစ်ချက်လို့အမေ့မယ်ဟမ် အဲ့ဒါလည်းပဲဓကမတွေမဖြစ်သင့်ဘူးဗျာကိုယ်အမေလို့သဘောထားပြီးတော့နော်ဟိုပြပြလဲလဲညှင့်ရင်တော့ကောင်းတာပေါ့ဒီမှာခင်မုန်းတဲ့နေရာကဝင်စင်းစားကြည်စမ်းပါကိုယ်ကိုအသက်ပြီးပြီးမွေးခဲ့တဲ့အမေနှစ်ယောက်မရှိတဲ့အမေတန်ဖိုးကြီးမားတဲ့အမေမုတ်ဆိုးမကြီးအမေဒီအမေကိုဘယ်လိုလုပ်ပြီးတော့ဘိုးဘွားရိတ်တာပို့ဘယ်လိုလုပ်ပြီးတော့စွန့်ပြည့်ရမလဲ แกตะบักก็เลยเว้ยกูชิ่ญญ์โนโลอยู่ท้าได้ษณีดีมาปริตตะจีเย็นท้วยเยรณาเลตะหยอดตองยะณีบีกูชิ่ญโลอยู่ท้าได้ษณีแลเบลุลุบแป่หน่ายมะเลมีบะแลเบลุลุบส้นเปียมะเลเบ้จะนั่นจะเพียงอ๋อชื่อโตมะยาน้องสงมะยาพยาเลยก้องแน่ตวินบีมีชุไลตะโลขันซายะอ๋อมะลุบบาเน่ด้อมมันมาเด้ดิโลช่วยมาเด้ปาแก่เด้ส่วนเปียวดาบาเอชิ่มฮะนา ชิโลยุยပြီးတော့เนาะอยู่ท้าดาကိုช่วยมาလို့ခေါ်တယ်မိန်းကလေးတွေအများကြီးတဲကငါသားလေးနဲ့တော့တင့်တော်တယ်ဆိုပြီးတော့အဲ့ဒီမှာยุยပြီးတော့ပေးစားလိုက်တာชิโลยุยပြီးပေးစားလိုက်တဲ့ชิยุยมาအဲ့ဒါကိုလွယ်လွယ်ခေါ်တော့ช่วยมาအခုလို့မိဘပေါ်မသိတတ်တဲ့เนาะช่วยมาเนี่ยတွေ့တဲ့အခါကျတော့သွေထိုးအခါခွေးဝါဆက်ဝါဆက်နှလုံးဟောဘယ်ရောက်သွားတာမသိဘူးဟွန်းအချွေးမှာမဟုတ်တော့ဘူးရပင်းမပါတော့ရပင်
ောင်းအမိတ်လည်းစွန့်ပြစ်လို့မဖြစ်ဟာလာကိုချင်းလို့ယူထားတဲ့ဇနီးတဲ့ကိုလည်းပဲဘယ်လိုနည်းနဲ့မှမပြတ်နိုင်ပါဘူးအဲ့တော့သူ့မှာအကြံခက်လေပြီအကြံခက်လေပြီစားလို့မဝအိတ်လို့လည်းဟာလာပရိဒါရေစားလို့လည်းမဝင်တော့ပါဘူးအိတ်လို့လည်းမပြောတော့ပါဘူးတစိတ်ဆင်းရဲနေတာကိုအမေသိပြီအဲ့တော့အမေအိုကြီးကလေငါသားမင်းစိတ်ဆင်းရဲနေတယ်မို့လားအမေရဲ့အမေဘလို့လို့သိတယ်လေငါသားလေးအမေမွေးလာတာသိတာပေါ့သားရဲ့အဲ့တော့မင်းမိမမရှိခင်နော်အဲ့ဒါအမေကိုမင်းဟာလာဘာတွေပြောချင်နေတယ်လဲသားမိတ်နှစ်ယောက်ချင်းပွွင့်ပွင့်လင်းလင်းပြောစမ်းပြောစမ်းငါသားပြောစမ်းသားပြောမထွက်ဘူးသားပြောမထွက်ဘူးငါသားမင်းမပြောပေမဲ့အမေသိတယ်သားရဲ့ဒါကြောင့်လေအမေတပတ်အတွင်းဘိုးဘွားရိတ်သားသွားမလို့ဟောဒီမှာအဝတ်ထုတ်ကလေးပြင်းပြီးပြီตาရဲ့အဲ့တော့မင်းတို့ဘဝလေးအဆင်ပြေပါစေမင်းတို့ဘဝလေးအဆင်ပြေရင်အမေခြေနှက်ပါတယ်ကွယ်အမေဘဝရဲ့နေဝင်ချိန်မှာအမေနဲ့တင့်တော်တဲ့နေရာကိုအမေသွားပါမယ်ตาရဲ့အမေကိုဘိုးဘွားရိတ်သားတာပို့ပါတော့အဆိုပြီးပြိတ္တာရဲ့သာသမီအတွေ့နှလုံးသားရေကြည်ကွင်းစွာနဲ့ตาကိုလည်းချစ်လို့မဝါသေးတဲ့အမေပါမိလေးကိုလည်းချစ်လို့မဝါသေးတဲ့အမေကြီးပါ
အမေကိုထိုင်ကြော့ပြီးအမေတာသွားတော့မယ်နော်တာကိုခွင့်လို့ပါအမေရဲ့အေးကောင်းပါပြီတာရဲ့အမေမာလိုက်မယ်တာရဲ့အမေအတွက်ဘာမှမပူပါနဲ့တာရဲ့ဆိုပြီးအမေကအိမ်ရေရရဒီရေညင်းညင်းနဲ့ပြိတ္တာရဲ့တာလေးစိတ်ချမ်းသာအောင်ပြောနေရှာတာတကယ်တော့ယင်ထဲမှာနှလုံးသားတွေကြေကွဲနေပြီဒီလိုနဲ့ပြိတ္တာကြီးရဲ့တပတ်အတွင်းအမေကိုဘိုးဘွားရိတ်တာပို့ဘိုးဘွားရိတ်တာကနော်အဖွားတို့အဖိုးတို့နော်ကောင်းက
solution, amijina bari, parking gong de yaw anene, dawon jiba, sani de go leve, abimamimane, dae, ero ame dwele, ba, mabuli ne, da se chat lechara, doabido, so be do pray that ye, dae, jolly go, amiga, bobi, bido, gangada, bonjiba, de shiba, ze, so be su down beda, bobido, lo like badre, dido daga pray that ye, amigo, grobi, ambian, Abiane, a Kajaro, Breda, a Yaudo, Oman, do yet, Sani, Dega, no, do Dali, go, Pacagali, Lue, Bido, D, Solo, Chot, the Neviami. Oh, oh, ee, ee, oh, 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 ee, ee, oh, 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 ee, Bhova yei dama thagere amigo thagere ta Ebyang awen ma Ti solo chot de nere Ti de chengo sebi namatao nai no vahu Namatao nai no vahu Nga amiga nga o ngengero nga Dilo chot de kera Shaku ee ma amibe male amibe male Tashi tensha shiba leya gane Amigo, in Ugama Matabe, Chisan, Boba Yeda, Dwan Bogeda. Nga lao maite da loga ma beshiro male. Aido, Babe Gibi, Nga ha yao chanda yao anine, Song Piache, Bai Mai Nai Nai, Chana Yame. Ero amigo, Nga Bianco me, Nga Zani Rego, Nale Aung, Daboba Aung, Pibi Jim, Biopia Yama Bo. Amigo, Nga Talu Mapibu. Dambo Chimare and me, a Santolu Mayare and me, no Jo Taiju Mugere and me, and ye jiri, toting it and me, Oji Oma Pima, Chizan, Machue Naima Muenai, a Dumane Nilo, so be all. Ova Yeda, Bogere, Da, Nala Maida, Logama Beshido Mane, Erilu, the deep down we got, ya, be all. A name went of any, a miss he go Biantoa, a miss he go Biantoa. Doro Amiga Dugo Bide Karin Liboma A Togali Pi Bido A Wake Kaugali Dega Udaligo See the Ma Bawane Pasanle Subi Shimbu Bigere Dabo Lego Gi Bido Mone Aming Mone V Udaligo Luando Dagaro Ambian Duade Lu Amisa Dema Ambian Duavi Bo Diroma da guaya jama, guaya ma de galine, nalunari, jiguezane, munire a me, dago da bian bido, duilaya, mielaya babi. Diroma yode ya da bian la ragule, a me di layo, hatabongaligo, piaganeso, gong out to bido, braida e, erilum, you put like badre, edo daga, a me,
တပြန်လာမှာခေါင်းအောက်ကိုဘာလေးများဖွက်လိုက်တာလဲဘာမဟုတ်ပါဘူးသားရဲ့မင်းဘာလို့ပြန်လာတာတော့ဘာမေ့နေလို့တော့မဟုတ်ပါဘူးအမေသားဘာမှမမေ့ပါဘူးအမေရဲ့အမေခေါင်းအောက်မှာဘာလေးဖွက်လိုက်တာလဲသားသိကျင်နေဗျာခေါင်းအောက်ကိုနှိုက်ပြီးတော့ကြည့်လိုက်တော့သားလေးရှင်ပြူတုံးကရိုက်ထားတဲ့ဓာတ်ပုံကလေးကိုကြည့်ပြီးအမေငိုနေတာကိုသူသိလိုက်ပါပြီဟောအနှိုင်းမဲ့အနန္တမေတ္တာရှင်အမေသားမားပါပြီအမေရဲ့အမေကိုဒီနေရာမှာသားမထားခဲ့နိုင်တော့ပါဘူးဗျာသားနဲ့ပြန်ပြီးတော့လိုက်ခဲ့ပါဆိုပြီးပရိသတ်ကြီးရေပြန်ခေါ်ပါတဲ့ဗျာဒါပေမဲ့ပရိသတ်ကြီးရေအမေမလိုက်တော့ပါဘူးမလိုက်တော့ပါဘူးအလိုက်သေးတဲ့အမေကငါသားအမေခွန့်တော်တဲ့သားရဲ့သားတို့မိသားစုကဘာလေးပြောစရာဘဝလေးတီဆောက်ပြီးတော့နေပါအမေရဲ့ဘဝနေဝင်ချိန်မှာအမေနဲ့ထိုက်တန်တဲ့နေရာကိုရွေးချယ်ပြီးတော့ယခုဘိုးဘွားရိပ်သားမှာတရားဘာဝနာပွားရင်အမေနေပါရစေတော့သားကိုအမေခွန့်တော်ပါတယ်ငါသားသတိရတယ်ဆိုလို့ရှိရင်အမေစီကိုမကြခဏလာတွေ့ရတာပဲသားရဲ့အဲ့ဒါကြောင့်အမေမလိုက်တော့ပါဘူးဆိုပြီးတော့မိခင်ကြီးကပြိသားကြီးမလိုက်တော့ပါဘူးဒီတော့ตาလည်းပဲလက်လျှော့ပြီးတော့အိမ်ပြန်သွားตาလည်းဆိုင်ကြီးတငင်ကိုကြွေးလို့အမေကိုတရိရတဲ့ခါသွားပြီးတော့ပြိသားကြီးအနော်အမေစီကိုတွေ့ပါတယ်တဲ့နောက်တော့အမေကလေသူ့ချစ်တဲ့ตาနဲ့ခွဲပြီးတော့နေရဘလောက်စားရအာမဖြစ်တော့ဘူးသူ့ချစ်တဲ့မိလေးနဲ့ခွဲပြီးတော့နေရဘလောက်ပဲစားရအာမဖြစ်တော့ဘူးလူကြီးဆိုတော့အာရင်တွေကုန်ခန့်ကျမ်းမာရေးတွေကပျက်စီးဩနောက်ဆုံးတော့ယောဂဗျာတွေဝင်ပြီးအသေးအတန်ဖြစ်တဲ့အခါကျတော့ဘောဘွားရိပ်သာကနေသားစီကိုအကြောင်းကြတော့ပြိတ္တရေသားကအပြေးလေးရောက်လာခဲ့ပြီပေါ့ရောက်လာတဲ့အခါကျတော့မှအမေသားရောက်ပြီအမေရဲ့အမေသက်တာအောင်နေနော်ဘယ်လိုပြောမရဏဆိုတဲ့သေခြင်းတရားကအမေကိုနှိမ့်ဆက်ပြီးသားရဲ့အမေမနေရတော့ပါဘူးသားရဲ့သားကိုလေအမေပါမှမတောင်းဆိုခဲ့ပါဘူးနော်ဟုတ်ပါတယ်အမေသက်တာအောင်နေပါအမေသက်တာအောင်နေပါစကားတွေသိပ်ပြီးတော့မပြောပါနဲ့အမေမောနေမှဆိုးလို့ပါမဟုတ်ဘူးသားသေခြင်းတရားဆိုတာဘယ်သူမှရှောင်ခွင်းလို့မရဘူးအမေပြောစရာလေးရှိလို့သားကိုအာယူပြီးတော့နောက်ဆုံးပြောခဲ့ခြင်းနဲ့သားရဲ့ပြောပါအမေရဲ့တခြားတော့မဟုတ်ဘူးသားဟောဒီဘိုးဘွားရိပ်သားကိုလေပန်းကားလေးတစ်လက်လောက်လှူပေးပါသားရဲ့ဟုတ်ကဲ့အမေစိတ်ချပါကျွန်တော်လှူပေးပါမင်းနောက်ကျွန်တော်ဘာလုပ်ပေးရအောင်မလဲရေခဲတစ်တာလေးတစ်လုံးလောက်လည်းပဲလှူပေးပါသားရဲ့ဟုတ်ကဲ့ပါအမေသေပေါက်သေးဝါရောက်လို့ဝေဒနာတွေနှိပ်စက်ကမှဘာမှမတောင်းဆိုဘူးတဲ့အမေကရေခဲတက်တာတလုံးလှူပေးပါပန်းကားတစ်လက်လှူပေးပါနဲ့အမေခယောင်းချောက်ချားတွေပြောနေတာလားအမေရဲ့သေမှာကြောက်လို့ခယောင်းချောက်ချားတွေပြောနေတာလားမဟုတ်ဘူးသားမဟုတ်ဘူးသားရဲ့ဟောဒီဘိုးဘွားရိပ်သားမလေးရာဒီဥရုပူတဲ့အခါမှာပန်းကားလေးတလုံးလောက်ရှိမယ်ဆိုရင်အဆင်ပြေမှာသားရဲ့အမေမနေရတော့ပါဘူးသားရဲ့အမေအတွက်မဟုတ်ပါဘူးသားရဲ့ရှိခဲ့တဲ့ဒါလေးတလုံးလောက်ရှိခဲ့တယ်ဆိုရင်ဖြော်ရည်ဘူးလေးတွေထည့်ထားမုံဘဲတရေစာလေးတွေထည့်ထားအဖွားကြီးအဖိုးကြီးတွေနော်အဲ့ဒီမှာစားလောင်းနေဆိုလို့ရှိရင်ရှိခဲ့တဲ့ဒါလေးတွေကနေဖွင့်ယူပြီးတော့ဖြော်ရည်လေးတောက်လို့ရတယ်မုံလေးစားလို့ရတယ်အမောပြေတာပေါ့အဲ့ဒီအတွက်အမေကိုလှူပေးပါသားရဲ့လှူပေးပါသားရဲ့အမေပါပြေလို့လှူခမ်းရတယ်လေဆိုရင်ငါသားမင်းမှတ်ထားပြီတော့သားရဲ့အမေမွေးထားတဲ့သားအမေကိုဘိုးဘွားရိပ်သားပို့ခဲ့တယ်မင်းမှလည်းသားလေးတယောက်မွေးထားတယ်လေမင်းအဖိုးကြီးအိုဖြစ်လို့မင်းသားကများဟောဒီဘိုးဘွားရိပ်သားကိုပို့မယ်ဆိုရင်ငါသားလေးညတိုင်းဘိုက်စားနေရင်ရေခဲတက်တာတွေကမုံလေးအရန်နဲ့ယူစားလို့ရအောင်မောနေရင်ဖြော်ရည်ဘူးလေအစင်သိယူပြီးတောက်လို့ရအောင်ငါသားအဖိုးကြီးဘဝရောက်လို့ဘိုးဘွားရိပ်သားရောက်လာရင်ပူရင်အပ်ရင်ပန်းကားလေးဖွင့်ပြီးတော့တက်တောင်းတက်တာနေရအောင်အမေတောင်းဆိုတာဟာလေငါသားအတွက်ငါသားအတွက်အမေကသေတော့မှအမေကသေလို့ပါငါသားအတွက်ပါသားရဲ့ဆိုပြီးမိခင်မေတ္တာကိုပရိသတ်ကြီးနောက်ဆုံးအနေနဲ့ဖော်ပြသွားပါတယ်ဗျာဒီလိုနဲ့အမေခန္ဓာဝန်ချလို့အသက်ဆုံးခဲ့ပါပြီ
အသက်ဆုံးသွားခဲ့ပါပြီအဲ့ဒီတော့မှပရိသတ်ရဲ့တားလာလည်းပဲအမေကိုယူကျုံမရရှေကိုဦးချပြီးတော့ပရိသတ်ကြီးရဲ့အမေကိုနောက်ဆုံးအနေနဲ့ကတော့လိုက်ရပါပြီအမေမရှိတော့မှအမေရဲ့တန်ဖိုးတွေကိုသိပြီးတော့ဘာပဲဖြစ်ဖြစ်အမေကိုအိမ်ပြန်ခေါ်မယ်အမေကိုအိမ်ဦးကမှတင်ထားမယ်ပရိသတ်ရဲ့ရသေးရဲ့လား မရတော့ဘူးဒီတော့မှာပြိဿရေနောက်ဆုံးအနေနဲ့ဌာနသီလဘာဝနာကုသိုလ်ကောင်းမှုတွေပြုပြီးတော့အမိအတွက်အမြဝေယုံကလွဲပြီးတော့ဘာမှမတတ်နိုင်တော့ပါဘူးဒီတော့မှာအမိကိုရည်စူးပြီးတော့ဌာနပြုအမြဝေသီလစောင့်တည်အမြဝေဘာဝနာပွားပြီးတော့အမြဝေလိုက်ပါတယ်အမိရောက်ရဘဝဗုဒ္ဓနာကသာဓုအနုမောဒနာခေါ်ဆိုနိုင်ပြီးတော့ ตาโกจีนัตไปบาอเมโซบิรอนาวซงอเนเนปูโซกะโรบันสินละยะบาเรดานาปิวกาอะมะเวมาอเมจีนัตบาตีลันซองกาอะมะเวมาอเมจีนัตบาภาวนาบัวกาอะมะเวมาอเมจีนัตบาภิยาบวะมาตุยเมงาอเมจีนัตบาอเมสะกานันทองตางา အမေအားရကဂျေနပ်ပါတာရုခေါ်ကပြုံးရွှင်စွာအမေဂျေနပ်ပါဂျေနပ်ပါအမေရဲ့တာပြုသည်များကုသိုလ်ကောင်းမှုတွေကိုအမေကိုအမြပေးဝေလိုက်ပါတယ်အမေစကားနားထောင်ခဲ့တဲ့တာအမေမှားခဲ့တဲ့အတိုင်းတာနေပါမယ်အမေရဲ့တာပြုတဲ့ဌာနသီလဘာဝနာကုသိုလ်တွေကိုတာရုခေါ်ပြီးတော့အမေတာကိုဂျေနပ်ပေးပါဗျာဆိုပြီးပရိသတ်ကြီးရေနောက်ဆုံးအနေနဲ့ကတော့လိုက်ပါတယ် ဒါနာပြုကအမြဝေမအမေခြေနှံ့ပါဒီလန်းဆောင်ကအမြဝေမအမေခြေနှံ့ပါဘာဝနာပွားကအမြဝေမအမေခြေနှံ့ပါဖြစ်ရဘဝမှာတွေ့မြင်ကအမေခြေနှံ့ပါအမေစကားနာတောင်းတာအမေအားရကခြေနှံ့ပါတာရုခေါ်ကပြုံးရွှင်စွာ အမေဂျေနပါအလုံးအီမြနဲ့ပဲဂျေနတ်တော်မူကြပါတန်ဖိုးကြီးမာမိဘနှစ်ပါးဆိုတဲ့ခေါင်းစဉ်နဲ့ဟောပြတဲ့တရားတော်ကိုဣမရေနိဂုံးချုပ်အဆုံးသတ်လိုက်ပါပြီဣတရားဒေသနာတော်ကိုနားကြားရသဖြင့်မိမိတို့ရဲ့ ဘဝမှာတန်ဖိုးကြီးမာတဲ့ဂျေဇုရှင်မိဘနှစ်ပါးကိုအချိန်မီအခါမီပြုစုလုံကျွေးနိုင်ကြတဲ့တာလုံးသမီးမြတ်တွေကိုစီကိုစီဖြစ်ကြပါစေဟုဗဒနာစုအခါကပြုလျက်တာထုတံအောင်နမိတ်ဖြင့်အောင်ပိတ်သိသောနိုင်ကြပါစေကုန်တည်း